တိုင်းဇနီးမောင်နှံနှစ်ဦးအိတ်ဆက်နေကြအိယာကန်လှဲ့ကိုမကြည့်တော့ဘူးတခါတည်းသူ့ကောင်းအောင်လေးသူ့ဖြာလေးစောင်းလေးဆွဲပြီးတော့ပေါ့တခါတည်းခါတိုင်းအိတ်နေကြကာမဘောဂီခေါ်တဲ့ကာမကုံကံစားတဲ့ပုဂ္ဂိုလ်တို့ရဲ့အိယာကန်လှဲ့မကြည့်ပဲနဲ့တိတ်ဆိတ်သောတဏှာရှင်းလင်းသောတဏှာပေါ့လေအကွယ်အကံမရှိတဲ့တဏှာမှာတယောက်ထဲသွားပြီးတော့အဲ့ဒီမှာအိတ်တယ်တဲ့အဲ့လိုတယောက်နဲ့သွားပြီးတော့အိပ်ပြီလဲဆိုတော့ဓမ္မရိနာသတိကတော့ယင်နဲ့ပို့ပြီးတော့ပူးလာဒီတော့မှမမေးရင်မဖြစ်တော့ဘူးဆိုပြီးတော့အနာထိုင်ပြီးသူကမေးအနာထိုင်ပြီးတော့ဓမ္မရိနာသတိကတော့လေးကမိတယ်ဂျမခါတိုင်းခါတိုင်းမောင်းတော်တရားနာပြီးလို့ကျောင်းတော်ကအိမ်ပြန်လာတဲ့အချိန်မှာလေတော့ပြေတယ်ကမျောပြီးတော့ကြည့်လိုက်တယ်ဆိုရင်မောင်းတော်သည်ဂျမမျက်နှာမော်ရိပ်မော်ရိပ်ကြည့်ပါတယ်ဒီကနေ့ဂျမမျက်နှာလည်းမော်ပြီးတော့မကြည့်ဘူးလေကရင်ကဆင်းရွေမောင်တော့လက်ကိုလက်ကမ်းပြီးတော့ကြိုတဲ့အကံမှလည်းပဲမုံတော်သေးကတိုင်းကတိုင်းဂျမရဲ့လက်ကိုကင်ဆွဲပြီးတော့အိမ်မဝတဲခဲ့ပါရဲ့ဒီကနေ့ဂျမလက်ကိုလည်းမကင်တော့ဘူးမောင်တော်ဓမင်းသုံးဆောင်ပဲဆိုလို့ဂျမပြင်၍ဆင်းရွေပေးတဲ့အကံမှမောင်တော်နှိမ့်နေကြိုက်တဲ့ဂျမရဲ့မျက်နှာကြည့်ပြီးတော့သုံးဆောင်ပါရဲ့ဒီကနေ့ဂျမပြင်ပေးတဲ့ဓမင်းဘောလည်းမသုံးဆောင်ဘူးကားတိုင်းကားတိုင်းဂျမပြင်ဆင်ခင်းကျင်းတဲ့အိယာညောင်ဆောင်မောင်တော်ဝင်၍ဝင်ရဲ့အိဆက်ပင်အိဆက်ပါတော်လည်းပဲဒီကနေ့ကားတိုင်းအိနေကြအိယာညောင်ဆောင်ပြန်ပြောင်းတောင်းမှမကြည့်တော့ဘူးဗဟိတပတ္ထနာဝအတိဗိဒပတ္ထနာဝအပြင်ပနဲ့တောင့်တ၍နေတဲ့အငယ်အနှောင်းတော်လီအတိဝါရှိလေသလားဂျမမှာတပတ်အခြားအငယ်အနှောင်းများမောင်တော်တွေ့ပြီးတော့လာခဲ့လေသလားဒီလိုမှမဟုတ်ရင်သူတစ်ပါးကဂုံးတိုက်ထားတဲ့အတွက်ကျောင်းတော်မရဲ့အဘောကိုကျမရဲ့ဘဝထွန်းလဲပြီးအတင်လွှဲပြီးတော့နေလီရော့သလားဓမ္မမဟုတ်ရင်ကျွန်မမှာအပြစ်အနာအဆာတစုံတစ်ခုချွင်ရင်ချက်တွေရှိနေလို့စိတ်မကြေနပ်လို့ဒီလိုများပြုမကျင်သုံးပြီးတော့နေပါသလားဓမ္မဒိနာကမိကုန်သုံးခုမိတဲ့အခါမှာဝိသကတေကာကြီးကသိရင်အပေါ်မှာလည်းဘာအပြစ်မှမရှိဘူးသူတော်ဘာကလည်းဘယ်လိုမှရန်တိုက်ဂုံးတိုက်မထားတဲ့အတွက်ကြောင့်သိရင်အပေါ်မှာငါဒီဘာအထင်မှလည်းမလွဲပါဘူးဘဟိတပတ္တနာလို့ခေါ်တဲ့တရားမှာအငယ်အနှောင်းဆိုတာလဲငါဘာတယောက်မှမတွေ့ခဲ့ပါဘူးဒါပေမဲ့အနာဂတ်တိလာတယ်ဆိုတဲ့ဥစ္စာကသူမဖြေသေးပဲနဲ့ရက်ထားတယ်အဲ့ဒီလိုအနာဂတ်တိလာပြီဆိုတဲ့အကြောင်းမဖြေသေးပဲနဲ့ဇကရက်ပြီးတော့တားလိုက်တယ်ဆိုရင်ဝိသကတကကြီးရဲ့နှုတ်ကိုမျောပြီးတော့ကြည်နေတယ်ဓမ္မဒိဏသတိတော်လေးကဘာများဖြေလိုက်မလဲဘာများပြောအောင်မလဲလို့မျောနေတယ်ယင်နဲ့လည်းပူလိုက်အဲ့လိုမျောနေတော့ဝိသကတေကကြီးကစဉ်းစားတယ်ငါဟာတရားထုတရားမြတ်ရလာတော့ကိုမပြောဘဲသာနေရင်ဟောဒီအမျိုးသမီးဒီနှလုံးရင်ထဲမှာပြန်ပြန်ကွဲပြီးတော့နှလုံးကွဲတယ်ရင်ကွဲတယ်အရပြောပေါ့ခေါင်းကြီးတို့ဇာတဲ့တော့အဲ့ဒါနှလုံးကြီးကတော့ကွဲသွားတော့မဟုတ်ဘူးပေါ့နှလုံးအိမ်ထဲမှာရှိနေတဲ့သွေးတွေဟာလေသောကအကြီးအကျယ်တောက်လောင်ပြီးတော့တွတ်တွတ်ဆူပူလာလို့ရှိရင်အဲ့ဒါသေသွားတတ်တယ်အဲ့လိုနှလုံးအိမ်ထဲကသွေးတွေဟာတကယ်တော့ကမိပရိဒေဝမိဒေါသဗျာပါဒမိတွေတကယ်တအားတော့ဘူးတော့ကြွကြွဆူပူးလာရင်ဗဇတ်တဲ့ကသွေးတွေအံပြီးတော့သေသွားမှစိုးရင်ရအဲ့ဒါကြောင့်မလို့ဟောဒီတတိကတော်လေးငါရလာတဲ့တရားတူမပြောဘဲသာနေရင်တော့ဒီတကမယင်ကွဲနာကြသေတော့မှာပဲသတ္တဝါတွေကအရှင်းဤသေလို့တော့မတော်ဘူးငါရတဲ့တရားတူပြောမှပဲဆိုပြီးတော့အဲ့ဒီမှာဝိသကတကကြီးဒီသူအနာဂါမိမဉ္ဇဉ်ဘူဉ္ဇဉ်ရလာတဲ့အကြောင်းတကားတည်းထုတ်ပြောအကျွန်ုပ်သည်ဒီကနေ့အနာဂါမိမဉ္ဇဉ်မြတ်စွာဘုရားရှင်ကိုရောမြတ်ရဲ့အာတိကလျာဏမိစေကလျာဏပရိယောသနာကလျာဏလို့ခေါ်တဲ့အစအလယ်ဆုံးသုံးချက်လုံးကောင်းခြင်းနဲ့ပြည့်စုံနေတဲ့ဓမ္မကတာဒေသနာနာကြရတဲ့တို့ကြောင့်ငါသည်အနာဂါမိမဉ္ဇဉ်ရခဲ့ပြီးဓမ္မဝိသေသံအတိကိစ္ဆာမိဓမ္မဝိသေသံတရားတူကိုအငါသည်အတိကိစ္ဆာမိရခဲ့ပြီးတသမတို့ကြောင့်အငါသည်အိဋ္ဌိတရေရေနမိမယကန္နာကိုနှင့်ဖုတိတုံတွေ့တည်ခြင်းကနာအရဟံမိမထိုက်တော့ပါသူပြောတာအနာဂါမိမဉ္ဇဉ်ပူဉ္ဇဉ်ရလာတဲ့တို့ကြောင့်မိမတို့ရဲ့ခန္ဓာကိုယ်နဲ့အမျိုးသမီးတို့ရဲ့ခန္ဓာကိုယ်နဲ့ငါသည်ထိတွေ့ခြင်းငါလုံးမရှိတော့ဘူးအမျိုးသမီးရဲ့အပြုစုကိုငါလုံးလုံးမလိုလားတော့ဘူးဘာကြောင့်လဲကာမရာကတန်ရုံးစဉ်ကုန်းနေပြီဖြစ်တဲ့တို့ကြောင့်ငါဒါတွေမသားရတော့ဘူးဩဒီတော့မှဓမ္မဒိနာတတိကတော်ကအနာဂံတီလာတဲ့ပုဂ္ဂိုလ်ကဒီလိုပြောတယ်ကိုအနာဂံရဲ့ဇကာအနာဂံရဲ့ကျင့်သုံးမှုဟာဒါပဲလားသူစဉ်းစားကန်းလေးဒီမှာပေါ်လာ
ဒီကနေ့ဒုတိယနာပရိသတ်အနာဂံတီးပြီးဆိုလို့ရှိရင်ဒီစိတ်ညိုးတော့ဖြစ်ရမယ်ဝိသားကတကကြီးတို့ရဲ့နေနီးထိုင်နေကျင့်သုံးနေကျင့်သုံးပြရမယ်တို့တရားနာပရိသတ်အနာဂံတီးရင်နော်အေးအနာဂံလဲတီးပြီးလဲဆိုသေးရဲ့ကိုယ်ဇနီးနဲ့ကိုယ်အိမ်နဲ့သားနဲ့သမီးနဲ့မခွဲနိုင်သေးဘူးဆိုရင်တော့အဲ့ဒါအနာဂံတစ်မျိုးပဲဖြစ်မှာပဲဟုတ်ကလားဘုန်းကြီးတို့ပါဠိတော်တွေကအနာဂံမျိုးတော့မဖြစ်ဘူးဒီတော့ယခုဝိသကတကကြီးအနာဂံကျင့်စဉ်နေရှိသေးတယ်ဒီတော့ဓမ္မဒေနာသတိကတော်လေးကတရားတူတရားမြတ်ရလာတဲ့အနာဂံပုဂ္ဂိုလ်များဒီလိုနေသလားဒီလိုကျင့်သုံးလားဟုတ်တယ်ရှင်မရဲ့အနာဂံတီးလာရင်ကာမရာကကုန်လို့ဒီလိုကျင့်သုံးရဒီတော့မှဝိသကတကကြီးကပါစိတ်တော်တယ်ရှင်မတဲ့ငါမိဘဘက်ကပါလာတဲ့ဂတိ40သိမိဘဘက်ကပါလာတဲ့ဂတိ40 200ပေါင်းဂတိ80အဲ့ဒီဂရေ80ဆိုတဲ့ယေရနာအစုအပုံပေါ်မှာလှလှပပါလီနေရှာတဲ့ဓမ္မဒိနာတတိကတော်ကြီးအဲ့ဒီဂရေ80ဆိုပစ္စည်းတွေသင်ကြိုက်သလိုသာသုံးပြီးတော့ငါအဲ့အတွက်တော့ဘာမှမစဉ်းစားနဲ့ဂရေ80ဆိုစည်းစိမ်တွေသင်ကြိုက်သလိုသာသုံးပြီးတော့ငါအဲ့အတွက်ဘာမှမစဉ်းစားနဲ့အကဲ၍သင်သည်ငါနဲ့အတူတကွနေလို့ပါသေးတယ်ဆိုလို့ရှိရင်ငါကိုမောင်ကြီးလို့ဆက်ဆံမှာငါကသင်ကိုနှစ်မလေးတယောက်လို့ဆက်ဆံမယ်စောစောတုန်းကဇနီးမောင်နှံလင်မယအခုတော့ဘာဖြစ်သွားလဲမောင်နှံမဘုန်းကြီးတို့ပြိဿအနာဂံတည်တဲ့အခါပြောင်းသွားပြီနော်ဟုတ်ရှိရေခင်အခါတုန်းကတော့ဇနီးမောင်နှံယခုအခါကျတော့မောင်နှံမသဘောနေကြစို့လားသင်ကငါအပေါ်မှာမိခင်သဘွယ်သဘောတာပြီးတော့စောင့်ရှောက်နိုင်တယ်ဆိုလို့ရှိရင်ငါကသိရဲ့သံအရင်သဘွယ်သားလေးသဘွယ်ငါကနေပါမေသံအမိလို့နေကြစို့လားအနာဂံရဲ့စိတ်ဓာတ်တို့ပိသိုက်နော်သင်ကမိခင်လို့ငါကိုစောင့်ရှောက်မယ်ဆိုရင်ငါကသားလေးတယောက်လို့နေပါမေသင်ကနှမတယောက်လို့စောင့်ရှောက်မယ်ဆိုရင်ငါကမောင်ကြီးတယောက်လို့နေပါမေအဲ့ဒီလိုမှအတူတကွမနေခြင်းကြတော့ဘူးဆိုလို့ရှိရင်ဟာဒီဂရေ80သောစည်းစိမ်လေးအကုန်လုံးယူသင်မိဘအိမ်ပြန်လို့ကပြန်သင်ချစ်နေတဲ့ယောက်ျားတယောက်တွေ့ရင်လည်းအစ်စ်လက်တပ်ပြီးတော့နေခြင်းသဘဆိုရင်နေပြီတော့ဘယ်လိုလို့တို့အနာဂတ်ကြီးလို့ပြောနိုင်မှာဝိသာကတကကြီးအနာဂံကတော့ဒီလိုကိုပြောလိုက်တာသင်ယောက်ျားအသစ်တယောက်သင်ချင်းနေတဲ့အမျိုးကောင်းသားတယောက်တွေ့ရင်အဲ့ဒီဂရေ80နဲ့စည်းစိမ်ဂရေ80သောစည်းစိမ်နဲ့ထိုအမျိုးကောင်းသားလေးနဲ့အတူတကွသာနေပြီးတော့ဓမ္မမဟုတ်လဲမိဘအိမ်ပြန်ရင်လည်းပြန်ငါနဲ့အတူတူနေခြင်းနဲ့ဆိုလို့ရင်ဆိုလို့ရှိရင်လည်းမောင်နှမလိုသားအမိလိုနေကြသို့ကွယ်ဟိုရှိတုန်းကလိုဆက်ဆံကြဖို့ဆိုတာတော့မဖြစ်နိုင်တော့ဘူးတဲ့အနာဂံစကားနော်တို့တရားနာပရိသတ်အနာဂံတည်ရင်ဒီလိုစကားမျိုးကိုပြောနိုင်ရမယ်အနာဂံတည်ရင်တို့ပရိသတ်ဒီလိုပြောနိုင်ကြပါမလားပြောနိုင်ပါဘူး။ဩမပြောနိုင်ဘူးတဲ့အားရှိစရာကောင်းတဲ့အနာဂံလက်သစ်တွေနော်အနာဂံတည်ရင်အဲ့ဒီလိုပြောနိုင်ရမယ်ဗျာနော်ဝိသကတေကကြီးအနာဂံကတော့ဂရေ80ပါအကုန်ဆုံးပဲနဲ့ဗျာပထမအရွယ်ငယ်စဉ်ဇနီးကျော်လေးယရနာအစုအပုံပေါ်မှာတင်ပြီးတော့လက်တတာတဲ့အမျိုးကောင်းသမီးလေးဒါကူပါတကားတဲ့အကုန်စွတ်ပြလိုက်ဒီတော့ရေဓမ္မဒိနာသတိတော်လေးကဗာပြန်ပြောလေသူကလည်းအာဇာနည်အမျိုးကောင်းသမီးပဲကဘာတသိန်းတိတိပါရမီဖြည့်ပြီးသားသူကလည်းစူတော်နဲ့လားတရားတူတရားမြတ်ဆိုတာရှင်တို့ယောက်ျားဒီမှာရနိုင်သလားကျမတို့မိန်းမသားတွေကမရနိုင်ဘူးလားပြောစမ်းပါဦးတို့ပိသားတရားတူတရားမြတ်ဆိုတာအမျိုးသားအမျိုးသမီးခွဲခြားခြင်းရှိသလားဗုဒ္ဓသာသနာဘလောက်အားရစရာကောင်းလဲအမျိုးသားရောအမျိုးသမီးရောဘာမှချမ်းသာခြင်းမရှိဘူးဟာဒီကုန်းမြေပေါ်ရှိနေတဲ့မြေကြီး၅သွယ်မြေငယ်900မြောင်းအင်းအိုင်ရှိသမျှရေတွေအရသာမျိုးစုံအယောင်မျိုးစုံနဲ့စီးကျင်တဲ့စီးသွားပင်လေတဲ့ကြရင်ငံသောအရသာတစ်ခုထဲမှာအကုန်ပေါင်းကြမြတ်စွာဘုရားသာသနာတော်ကြီးဟာဒီအတိုင်းဗုဒ္ဓဘုရားရှင်ကိုရမကြီးထူထောင်တားခဲ့တဲ့သီလသမာဓိပညာသိက္ခာသုံးပါးသာသနာတော်ကြီးအမျိုးမျိုးသောအမျိုးကောင်းသားတွေအမျိုးမျိုးသောအမျိုးကောင်းသမီးတွေဇတ်အမျိုးမျိုးအလားအလူမျိုးအမျိုးမျိုးဘာသာဝါဒအမျိုးမျိုးအယူအဆအမျိုးမျိုးကသာသနာတော်နဲ့ဝင်လာရင်အဲ့ဒီသာသနာတော်နဲ့ရောက်လာတဲ့လူအမျိုးမျိုးနတ်အမျိုးမျိုးဗြဟ္မာအမျိုးမျိုးယောက်ျားအမျိုးမျိုးမိန်းမအမျိုးမျိုးဘာသာအမျိုးမျိုးအမျိုးမျိုးသောပုဂ္ဂိုလ်တွေဒီသာသနာတော်ထဲရောက်တော့ဒုပိသအဲ့ဒီလူအမျိုးအစားတွေကွဲသေးသလားဗျာမကွဲတော့ဘူးသီလကျင့်သုံးပုံချင်းတည်ညီတယ်သ
တမာရီကျင့်သုံးတဲ့နေရာမှာတဏှီတဲ့ပညာကျင့်သုံးတဲ့နေရာမှာတဏှီတဲ့ပင်လေတဲ့ဆန်းကံရည်စုတဲ့ငံသောအရသာတခုတည်းသာရှိသလိုပဲဟောဒီသာသနာတော်ထဲမှာလည်းသီလတမာရီပညာသိက္ခာသုံးပါတဏှီတဲ့ကျင့်သုံးနေကြလို့ရှိရင်ဝိမု ക്തി ရတ္တာလို့ခေါ်တဲ့ကိလေသာမှလွတ်မြောက်ခြင်းအရသာတခုတည်းမှာအကုန်ပေါင်းသွားတယ်နော်ဒါကြောင့်မို့လို့အမျိုးသားအမျိုးသမီးမခွဲကြပါဘူးတတိကတော်လေးဓမ္မဒီနာငါတို့ယောက်ျားတွေရတဲ့တရားတို့ကိုသင်တို့လိုအမျိုးကောင်းသမီးတွေလည်းရနိုင်ပါတယ်ကြိုးစားရင်ရနိုင်ပါတယ်လို့တတိကြီးဓမ္မအဝိသခကပြန်ပြီးတော့ဖြေကြတဲ့အခါမှာဓမ္မဒီနာတတိတော်လေးကဗာပြောရှင်တို့ထွေးပြစ်လိုက်တဲ့တရွေးပေါ့ရှင်ထွေးပြလိုက်တဲ့တရွေးပေါ့ကျမကကောက်ပြီးတော့မြိုရမှာတဲ့လားဂရေရှိစေသောစည်းစိမ်သောဘာသောညာသောကျမကဘာလို့ဖို့တဲ့လေအဲ့ဒါတွေရှင်ထွေးပြလိုက်တဲ့တရွေးပေါ့ဒီအဲ့ဒီရှင်ထွေးပြတဲ့တရွေးပေါ့ဒီကျမကောက်ပြီးတော့မမြိုနိုင်ဘူးကျမလည်းပဲတရားသူမိမသားတွေလည်းတရားသူရနိုင်တယ်ဆိုရင်ကျမလည်းပဲရှင်တို့လိုကျင့်မှာပေါ့အဲ့ဒီလိုပြန်ပြီးတော့ပြောလိုက်တာဝိသားကတခါကြီးကဝမ်းသာလိုက်တာငါဇနီးတရားအထုတ်မလို့တဲ့ဟာဆိုပြီးတော့ဝမ်းသာဝန္တာရဝိသကတကကြီးကအဲဒီလိုဆိုလို့ရှိချင်းမင်းတရားအထုတ်ချင်းဘယ်လိုအထုတ်မလဲပြောဟာရှင်းလို့လူဝိုးကြောင့်ကြီးနေတော့အနာခံဆိုပြီးအိမ်မှာမနေတော့ဘူးဂျမကတော့ခေါင်းကဆက်မင်းအကုန်ရိတ်ပြီးတော့ဘေးခုနီမာလီလုံတော့မယ်တဲ့ဓမ္မဒိနာတို့ကအနာခံတကကြီးကပစိုးကြီးနဲ့အိမ်မှာရှိသေးနော်အေးဟိုကသတိကြော်လေးကရှင်းထွေးပြတဲ့တတွေးပေါက်လို့ခေါ်တဲ့ဂရေရှိစေကောက်မမြုပ်နိုင်ပါဘူးတော့ဂျမဘေးခုနီမာလီလုံပရစီတော့ဒီတော့အနာဂံတကကြီးကသူကတရားသူအရင်ရခဲ့တာဟာဒီလိုဆိုလို့ရှိရင်ကောင်းတာပေါ့ဆိုပြီးတော့ခန့်မြန်မြန်လေးစကားနဲ့ဗိမိသာရဗိမင်းသာရကြီးထံသွားဗိမိသာရဗိမင်းသာကြီးထံသွားတော့ဗိမိသာရဗိကြီးကစီးမိတဲ့တရေကြီးဘာဖြစ်လို့လာတာလဲအကြောင်းတူရှိလို့ဘာအကြောင်းတူရှိလို့ဘာများအကြောင်းတူရှိပြောသမ်းပါဦးကျွန်တော်မျိုးရဲ့တထေကတော်ဓမ္မဒီနာစီဒီကနေ့ကလေးရှိစေသောစည်းစိမ်ဤအကုန်စွန့်ထားခဲ့ပြီးတော့ဘေးခုနီမှလုံမလို့ဆိုပါလေ။အာကောင်းပြီဘေးခုနီမှလုံတာပါဖြစ်တော့အဲ့ဒါမင်းကြီးတန်ကအကူညီရခြင်းပါလေ။ဘာများအကူညီရခြင်းနဲ့ပြောရွှေထန်းစင်ရခြင်းပါလေတဲ့။တို့ဘိသဘာရခြင်းရွှေထန်းစင်ရရင်ဘာလုံမလဲလို့တကားတော့အဲဘိမိသာရဘိမင်းကြီးကပြီးတဲ့အခါမှာရွှေထန်းစင်ရရင်ကျွန်တော်မျိုးရဲ့ဇနီးဟောင်းဖြစ်နေတဲ့ဓမ္မဒိဏဆိုတဲ့အမျိုးကောင်းသမီးကိုအဲ့ဒီရွှေထန်းစင်ပေါ်တင်၍ဂေါတမီတို့ရဲ့နေထိုင်ရာဘိက္ခုနီမအကြောင်းကိုတခန်းတနာပို့ခြင်းလို့ပါရွှေထန်းစင်နဲ့ကိုတန်းပို့မှာသူဇနီးကိုဟာဒီတော့ဗိမိသရပင်ကြီးကလည်းဝမ်းမြောက်ဝမ်းသာပေါ်ယူသွားရွှေထန်းစင်ယူခြင်းနဲ့ရမယ်နန်းတွင်ကမုံမမေတန်ကျွေရန်ပရိသတ်ယူခြင်းနဲ့အကုန်ရမယ်စီတော်တို့ပါတို့ညာတို့အတိအမုတ်အကအခုံးအကုန်လို့ကျင်တာအကူကြီးကုန်ပေးမယ်ဘယင်ကြီးကလဲသာသနာပြုမင်းသားကြီးဆိုတော့သာသနာတော်တဲ့ပုဂ္ဂိုလ်တရားဝင်ရောက်လာတယ်ဆိုရင်အကူကြီးပေးဖို့ရန်အစင်းနဲ့မယ်ကိုဒါနဲ့ပဲတကားတဲ့ရာဇဂျိုမျိုးအဲ့ဒီဝိသကသတိကြီးရဲ့အိမ်ကနေပြီးတော့ဘေးခုနီမကျောင်းကိုသွားရလမ်းတစ်လျှောက်မှာတကားတဲ့သေးပြူဒီခင်ရာဇမတီကငါပြောပင်နေဆိုင်ရေပြီအိုရီတဲ့ထီးတွေတကွန်နေကြက်လျာတွေဆိုင်စီတက်ပြီးတော့တလန်းလုံးတန်းစာဆင်ဓမ္မဒိနာတထေကတော်ဒီကနေ့ဘေးခုနီမှလုံမတဲ့မျိုးတဲ့စီလေကြီးညာပြီးတော့မှအဲ့ဒီမှာအခန့်အနာကြီးပြင်တော့ဓမ္မဒိနာတထေကတော်ကအဲ့ဒီမှာနတ်သားရေတို့ဖြင့်ကန္တော်တကေနာနတ်သားရေဖြင့်နှာရေတဝါရေချိုး၍သေဝေကံတန်းစင်တဲသောအာရောပိတဝါတင်၍မဟာဒိနာကြီးကျယ်လှစွာသောယသေနာအချံအယံဖြင့်ဘိက္ခုနုပတိုင်ယံဘိက္ခုနီမတို့ရဲ့နေတရားကြောင့်သောဥပါနေတိပို့ဆောင်ကြလေပြီတခတနာကြီးပို့တာချွေတန်းစင်ကြီးနဲ့နတ်သားကြီးနဲ့တကူလုံးရေချိုးတန်းစာတွေဆင်းပြီးတော့တကားတဲ့စီဒီပါတွေယွန်းလို့ဒီလိုဖြစ်မှာပေါ့အဲ့ဒါစီယွန်းတယ်လို့တော့ဘာတော့မပါဘူးဘုန်းကြီးတို့မှန့်ကြည့်ရတာပြောပါတယ်နော်အေးဒီတော့ဘုန်းကြီးတို့ကအဲ့ဒီအထာကတာကြီးအဖွင့်ကိုဖိုင်ရင်ဖိုင်ရင်နဲ့စဉ်းစားပြီးတော့ကြည့်တယ်ဒီကနေ့ခေတ်အမျိုးသားတွေဆင်တီမြင့်တီမော်တော်ကားတွေနဲ့ရှင်လုံးလှည့်ကြအော်ဘုရားလက်ထက်ကလည်းအမျိုးသမီးတွေသာသနာဝင်တဲ့အခါမှာဒီလိုပဲရွှေထန်းစင်ကြီးတွေနဲ့လှည့်သကိုအမျိုးသမီးရှင်လောင်းနေဆိုတာဒါပဲနဲ့တူပါတယ်လို့ဒီလိုတွေးကြည့်အဲ့ဒါတက္ကန္တနာပဲရွှေထန်းစင်ကြီးနဲ့လှည့်ပြီးတော့ဘေးကုဏီမကျောင်းပို့ပြီးတော့ဓမ္မဒိနာတထေကတော်ဘေးကုဏီမဝစ်တယ်တဲ့ကောင်းကဆံမင်ရိပ်လှီးပြီးတော့မိတွေ့တော့ဂေါတမီတို့ရဲ့အထံမှာဘေးကုဏီမဖြည့်သွားယဟမ
ယဟမပြည့်သွားပြီလဲဆိုရဒုဗေဒအိမ်လှမ်းကြည့်လိုက်သမ်းမှာဂရေရှိစေသောဇီးစင်တွေကဒီအတိုက်အလုတ်အကျွေးတွေနဲ့ရှင်းဥစွာကာမရာကတန်ရောစဉ်ကုန်ပြီးပါပြီဆိုတဲ့အနာဂံတခါကြီးကလည်းပဆိုးကြီးနဲ့ဒီအတိုင်းပဲအိမ်မှာကြံသေးတယ်နော်အေးနောက်မှတရားအားထုတ်မယ်ဆိုတဲ့အမျိုးသမီးကသာသနာအရင်ရောက်ရှင်းဥစွာတရားတွေ့တဲ့တခါကြီးတွေကအိမ်မှာဒီအတိုင်းကြံခဲ့ရှာတယ်တဲ့ရန်ကုန်ကလူတွေတော့ဒီလိုလားမသိနော်ရာဇယုကတထေးတော့ဒီအတိုင်းဖြစ်တယ်အဲဒီလိုဘေကူနီမှာအကြောင်းရောက်သွားပြီဆိုတဲ့အခါကျတော့မှဝိသာခတထေးကြီးရဲ့ဇနီးဖြစ်တဲ့ဓမ္မဒိဏတထေးကတော်လေးဒီကနေ့ဘေကူနီမှာဝင်ပြီယဟန်မာလီဖြစ်သွားပြီဆိုတဲ့သတင်းရာဇဂျုံမြို့မှာတကားနဲ့ပြန်ပင်းသွားပြီဆိုလို့ရှိချင်းရာဇဂျုံမြို့တဲကဇွေတွေမျိုးတွေအပေါင်းအသင်းတွေဘေကူနီမှာအကြောင်းသွားလိုက်လာလိုက်ပူဇော်လိုက်လူလိုက်တန်းလိုက်ဆွမ်းပူတဲ့လူနဲ့အဝတ်ပို့တဲ့လူနဲ့စီဝါပြည်စီပို့တယ်လူနဲ့ဖူမျောကြောရအောင်သွားတယ်လူနဲ့ရုပ်ချက်ကိုခတ်နေတာပဲဓမ္မဒိနာကြောင်းမှာအဲ့လိုရုပ်ချက်ခတ်နေတော့ဓမ္မဒိနာကစိတ်ရှုပ်လာတယ်ငါသာသနာတော်ဝင်လာတာဒီလိုပရိသတ်တွေနဲ့တယုံယုံနေခြင်းလို့လှုပ်လာတာမှမဟုတ်ပဲတရားရအောင်ငါဝင်လာခဲ့တာခုတော့တရားအလုံးဖြောင်းမြုံအာမထုရဘူးပရိသတ်တွေဒီလောက်ရှုပ်နေတယ်ကိုင်းကာမကဝါသလို့ခေါ်တဲ့ယွမ်းသိမ်ယွမ်းငယ်လေးကတောကြောင်လေးတကြောင်ငါသွားမယ်မျိုးပုံနေခြင်းနဲ့စိတ်မရှိဘူးဓမ္မဒိနာတို့များဟုတ်ပါဘူးတို့တရားနာပရိသတ်ကတရားအထုတ်ခြင်းတော့ဘယ်သွားမလဲတိုးကြီးတဲ့သွားမလားမြို့လေကောင်းမလားမြို့လေကောင်းပါအေးဓမ္မဒိနာတို့နဲ့ကြွားလို့ပေါ့နော်အဲတခါကြီးတွေကလည်းဝိသခတို့နဲ့ကြွားခြင်းနဲ့ကြွားနေတော့တို့လည်းအိမ်မှာဒီအတိုင်းပဲဝိလေဝိလေနဲ့ကြံနေခဲ့ကြဒီတော့မြို့လေကောင်းမနေခြင်းနဲ့ဓမ္မဒိနာသတိကတော့ဓမ္မဒိနာဘေကုဏီမာလေးကကာမကဝါသံအကိစ္စမိတိကာမကကာမကဝါသံကိစ္စမိတိကာမကဝါသံယောငယ်ကြောင့်ကိုကိစ္စမိတိသွားအံ့ဟု၍ဘေကုဏီယောဘေကုဏီမတို့ကိုအာရောစင်တော်ပြောကြအာရောစင်တာပြောကြခဲ့သည်ရှိတော်ဘေကုဏီမတွေခွင့်ပန်နေပေါ့ဗျာယောငယ်ကြောင့်လေးသွားကြစို့ယောဆုံယောပြမြို့ဆုံမြို့ပြကကြောင်းသိမ့်ကြောင်းငယ်လေးယောငယ်လေးယောသိမ့်လေးသွားရအောင်ဆိုတော့အဲ့ဒါအချမ်းအရာအဆောင်ရှောင်းနေတော့တောကြောင်လေးတောယောလေးကကြောင်းတကြောင်အဲ့ဒီဓမ္မဒိနာပို့လိုက်ကြတော်ကြောင်လေးလေကြရအောင်အားထုတ်တာသူ့အတဲ့ဘာမှအခက်အခဲမရှိဘူးအတကရကသူအားထုတ်ပုံကိုခက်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 အားထုတ်ရတယ်လို့ပြောမတာဘူးဒုက္ခပฏิပဒါခိပပိညာအမျိုးကောင်းသမီးတဲ့ဒီတော့ယဒုက္ခပฏิပဒါခိပပိညာဆိုဒီကဒုက္ခပฏิပဒါချမ်းချမ်းသာသာကျင့်ရတယ်ခိပပိညာဉာဏ်စင်နေတက်လာတဲ့အခါမှာအလွန်မြတ်နေအဲ့ဒီလိုပုဂ္ဂိုလ်မျိုးစီအမျက်စာဒုက္ခပฏิပဒါခိပပိညာနောက်ပုဂ္ဂိုလ်တစ်မျိုးရှိသေးတယ်ဒုက္ခပฏิပဒါခိပပိညာအာထုရတဲ့အခါကျတော့ပင်ပင်ပန်းပန်းဆင်းဆင်းရဲရဲအာထုရတဲ့ဉာဏ်စဉ်တက်တဲ့အခါကျတော့မြန်နေအဲ့ဒါတစ်မျိုးရှိနောက်တတိယပုဂ္ဂိုလ်တစ်မျိုးကဒုက္ခပฏิပဒါဒန္ဒပိညာအားထုတ်ရတဲ့အခါကျတော့ချမ်းချမ်းသာသာလေးပဲအားထုတ်ရပါတယ်မပင်ပန်းမှုသို့တော်လည်းပဲဉာဏ်ဒီတက်တဲ့အခါကျတော့ဉာဏ်တစ်ခုနဲ့တစ်ခုအလုံးဝေးတယ်နှေးတယ်ဆိုကြပါစို့သောတာပန်ဖြစ်ပြီးရင်သဂရဂံဖြစ်ဖို့တော်တော်ကြာကြာအလုံးလုံးဝသေးတယ်သဂရဂံဖြစ်ပြီးရင်လည်းအနာဂံအနာဂံဖြစ်ပြီးရင်လည်းယဟန္တာဖြစ်အောင်တော်တော်ကြာအောင်လှုပ်ရတယ်အဲ့ဒါမျိုးကိုဒုအဒုက္ခပฏิပတ္တဒန္ဒပညာနောက်သတုဒ္ဓပုဂ္ဂိုလ်တစ်မျိုးကပါတယ်ဒုက္ခပฏิပတ္တဒန္ဒပညာအားထုတ်ရပြန်တော့လေစင်စင်ရဲရဲပင်ပင်ပန်းပန်းခက်ခက်ခဲခဲဉာဏ်စင်နေတက်တဲ့အခါကြပြန်တော့လေပဲအရဟတပုဆိုင်တဲ့အတိဉာဏ်တစ်ခုနဲ့တစ်ခုတဲအလှမ်းกว่าတယ်ဝေးတယ်နှေးတယ်တိတော့စင်စင်ရဲရဲအားထုတ်ပြီးတော့ဉာဏ်စင်တက်ပုံနှေးတဲ့ပုဂ္ဂိုလ်တစ်မျိုးစင်စင်ရဲရဲအားထုတ်ပြီးတော့ဉာဏ်စင်တက်ပုံမြန်တဲ့ပုဂ္ဂိုလ်တစ်မျိုးချမ်းချမ်းသာသာအားထုတ်ပြီးတော့ဉာဏ်စင်တက်ပုံနှေးတဲ့ပုဂ္ဂိုလ်တစ်မျိုးချမ်းချမ်းသာသာအာထုတ်ပြီးတော့ဉာဏ်စင်တက်ဖို့မြန်တဲ့ပုဂ္ဂိုလ်တစ်မျိုးရေလို့အာထုတ်တဲ့ယောဂီတွေဒုပိဒါဘယ်နှမျိုးရှိ4မျိုးရှိတယ်မှတ်ထားလိုက်ကြဒီတော့ဒီကနေ့တို့ယောဂီပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့တရားအာထုတ်ပြီးတော့နေကြတယ်ဆိုလို့ရှိရင်ကိုယ့်ကိုယ်ကိုယ်လည်းပဲအဲ့ဒီ4မျိုးတဲ့တစ်ခုခုတဲ့ထည့်ကြည့်ရင်တော့အဲ့ဒါတနေ့တပုဂ္ဂိုလ်တစ်မျိုးမျိုးတဲ့မှာပါသွားမှာပဲအကောင်းဆုံးကတော့လေဒုက္ခပရိပရာအာထုတ်တဲ့အခါကျတော့လေသက်သက်သာသာလေးခိဗဗိညာဉာဏ်စင်နေတဲ့ခါကျတော့လေအလွန်မြန်နေအဲ့ဒီပုဂ္ဂိုလ်မျိုးဒီအကောင်းဆုံးပဲတဲ့နော်ဒါကြောင့်မလို့ဘုန်းကြီးတို့စူပေးတဲ့အထက်လေထဲ့ပါတယ်လွယ်ကူသောအကျင့်
လင်းမြန်သောအဋ္ဌညာဆိုတာအဲ့ဒီဒုက္ခပရိပရခိဗ္ဗပညာကိုရည်ညွှန်းတာဒီတော့ရအဓိပ္ပာယ်ရှိတယ်အဲ့ဒီရှိသောအဓိပ္ပာယ်ကိုလည်းပဲအဓိပ္ပာယ်ရှိမှန်သိပြီးတော့ဒုဗိသကလည်းအဲ့ဒီလိုစုတောင်းဖို့ကောင်းတယ်ပေါ့ဗျာနော်အဲ့ဒါဘုန်းကြီးတို့လည်းတိုက်တွန်းပါတယ်တရားအထုတဲ့ကာမဒုက္ခပရိပရခိဗ္ဗပညာဖြစ်အောင်ဒါဒုဗိသကြိုးစားပါဒုက္ခပရိပရာဆိုတော့လေငါကဒုက္ခပရိပရာပုဂ္ဂိုလ်စားပဲချမ်းချမ်းသာသာအထုတဲ့ပုဂ္ဂိုလ်ဆိုပြီးတော့ရိတ်သားတဲ့သွားတကားပိတ်အိတ်နေလို့လည်းမဖြစ်သေးဘူးနော်ဟုတ်ပါရဲ့ဗျာအဲဒါဒုက္ခပရိပရာဆိုပြီးတော့အိတ်နေဖို့မဟုတ်ဘူးအလုတော့လောက်ရသို့တော်လည်းပဲသောနာမထေတို့လိုမဟာသီဝမထေကြီးတို့လိုအပြင်းအထန်တကားတဲ့ဒူတွေပါတွေကွဲပြစ်ပြီးတော့သွေးတွေကြကုန်အောင်ဒီလိုလောက်ရမယ့်ပုဂ္ဂိုလ်မျိုးကတော့ဒုက္ခပရိပရာအဲ့ဒီလိုမလောက်ရဘူးခန္ဓာကိုယ်မပင်မမနဲ့တက်တက်သာသာလေးလှုပ်သွားတာကိုဒုက္ခပရိပရာခေါ်တာအဲ့ဒါဤသားလေစားလိုက်အိတ်လိုက်နဲ့ငါဒုက္ခပရိပရာကွာဒီလိုလုံမနေကြနဲ့ဒုဗိသနော်ဟုတ်ပါဗျာအေးဒါကြတော့ငါဒုက္ခပရိပရာဆိုပြီးတော့အိတ်ဒီမှာဆိုလို့ပြောတာဒီတော့အဲ့ဒီပုဂ္ဂိုလ်လေးစားမှာဓမ္မဒေနာတွေဒုက္ခပရိပရာခိဗ္ဗပညာပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်နသိရိနေဝသဟပတိသံဗိဒာဟိသလပညာဟိအရဟတံပါပုနီလို့အတ္တကရာကြီးဖွက်နာစီရိနေဝမကြမြင်သောကာလမှာပင်လေဓမ္မဒေနာဓမ္မဒေနာမြည်သောဘေကုဏီယဟံမကြီးသည်သဟပတိသံ ಬಿ ဒာဟိပတိသံ ಬಿ ဒာညာ၄ပါးတို့နေတကွာသာရဘိညာဟိအဘိညာဉ်၆ပါးတို့နေသဟတကွာအထသမပတိဟိသမပတ်၈ပါးတို့နေသဟတကွာအရဟတံအာသဝကင်းကွာတယန္တာဖြစ်သောပါပုဏီကောင်းစွာမသွေရောက်ရှိတော်မူခဲ့ပါပေသတည်းသာလပညာပဋိသင်္မိတာသတ္တရောသတုပဋိသင်္မိတာပဋိသင်္မိတာညာ၄ပါးအပင်ရှင်၆ပါးသမပ၈ပါးနဲ့တကွာအာသောကင်းကွာ၍ယဟန္တာဖြစ်ခဲ့ပြီဆိုတဲ့အခါကျတော့မှဓမ္မဒိနာကိုရယဟန္တာမကြီးသည်ငါအတ္တအလုံးလုံးစရာကိစ္စပြီးပြီကတံကရဏိယနာပရံအိဋ္ဌတာယတိပသနာနိကရဏိယံပြုစရာကိစ္စမန္တမြတ်တို့ကိုမယားငါသည်ကတံပြုလို့၍ပြီးပြီအပရံတအိဋ္ဌတယဣရတမေရဟတဘုလုံးကအပရံတမသောကိစ္စပြုစရာကိစ္စသည်မေငါအနတ်အတ္တိမရှိတော့ပြီဣတိသောပဇာနာတိကောင်းစွာထင်တင်သိမြင်ခဲ့လေပြီငါလုံစရာကိစ္စတွေအကုန်လုံးပြီးပြီပြုဝကိစ္စမှန်သမားပြုပြီးပြီလို့ကောင်းစွာသိမြင်တော်မူတဲ့ဓမ္မဒေနာယဟန္တာမကြီးသည်တို့ကြောင့်မနေတော့ဘူးတဲ့မြို့ပြန်မပဲဓမ္မဒိနာယဟန္တာမကြီးမြို့ပြန်မလို့တဲ့ဒုပိသယိမှန်ပါဗျာဓမ္မဒိနာပဲပြန်မလို့လဲမှန်ပါဗျာယဟန္တာဖြစ်ပြီးမှပြန်တာလားမဖြစ်သေးပဲနဲ့ပြန်တာလားဖြစ်ပြီးမှပြန်တာအေးယဟန္တာဖြစ်ပြီးပြီဆိုတော့မြို့ပြန်တယ်ဘာအတွက်ပြန်တာလဲဆိုလို့ရှိရင်ဆွေတွေမျိုးတွေကိုချီးမြှောက်ရအောင်တဲ့ဆွေများမျိုးများကိုချီးမြှောက်မလို့ငါယဟန္တာဖြစ်ပြီးရင်ငါရတဲ့တရားဓုတွေကိုငါဟောမယ်တရားမဟုတ်တော့မှငါကိုလူကြတန်းကြပူဇော်ကြတဲ့ပုဂ္ဂိုလ်တွေနတ်ရွာသူကတိကောင်းကျိုးဖြစ်မယ်အဲ့ဒီအကျိုးမျှော်ကိုပြီးတော့ငါမြို့တော်ပြန်မပဲဆိုတော့ဓမ္မရိနာယဟန္တာမကြီးအချံအယံနဲ့ရာဇဂျူပြန်လာရာဇဂျူမြို့ပြန်ရောက်ဘေကုဏီမအကြောင်းလဲဓမ္မရိနာရောက်ပြီလဲဆိုရောရာဇဂျူသတင်းကချက်ချင်းပြန့်သွားဓမ္မရိနာမြို့ပြန်လာတဲ့တိုးထွက်သွားတာမှမကြသေးဘူးမြို့ပြန်လာတဲ့သတင်းတွေကရုပ်ချီးပြန်အဲ့လိုယုံချင်းမဲ့သတင်းတွေပြန့်သွားပြီလဲဆိုကြဝိသခတကကြီးကကြားရတယ်ငါဇနီးဟောင်းဓမ္မဒိနာဘေကုဏီမလောက်ပြီးတော့တောထွက်တာခုမြို့ပြန်လာတယ်ဆိုပဲဧကန္တဒီအမျိုးသမီးဒီဂရေ80လွန်းလို့ပြန်လာတာ ਨੇ တူတယ်သူ့တော့အိမ်ကမခွာနိုင်သေးဘူးဟိုကယဟန္တာကသူကလန့်တိုးရေးနေတယ်နော်ဒါကြောင့်ပြောတာပေါ့ကိုနဲ့နိုင်မရိုက်ဆိုပြီးတော့ရောက်ရောက်ပြီးတော့နိုင်တာနေရာတကာနိုင်လို့တော်တာမဟုတ်ဘူးတို့ပေးသားရဒီတော့ရတ္တရားနာပရိသတ်များဝိသကတက္ကကြီးကဓမ္မဒိနာယဟန္တာမကြီးဒီတော်မမပြောလို့မြို့ပြန်လာတာဖြစ်လိမ့်မယ်လူမြထွက်ချင်းစီပေါက်ပြီးတော့လာခဲ့လေသလားငါသွားပြီးတော့စုံစမ်းအောင်မပဲဘသူကသွားစုံစမ်းမလို့လဲဝိသကအိမ်ကမခွာနိုင်တဲ့တက္ကကြီးကဟိုယဟန္တာမကြီးကိုသူကစုံစမ်းမလို့လဲနော်အေးစုံစမ်းရအောင်သွားဦးမယ်လူထွက်ချင်းလို့ပြန်လာတာဖြစ်ချင်းဖြစ်မယ်မေညာဘုံညာရမရရဲ့လားဘယ်လိုလဲဟာစီစဉ်ကလည်းဂရေရှိစေတော့ကြံသေးတာရက်ပိုင်းလေးရှိသေးတယ်သူလပိုင်းလေးရှိသေးတယ်တော့သွားတယ်ခုပဲပြန်လာတယ်ငါစုံစမ်းအောင်သွားအောင်မပဲလို့အတ္တကောဝိသကောဥပါဒကော
ये ना धमा देना बेगुनी देनु बातें कमी अच्छा कर दोगे तो धमा देना यहाँ धमा जी या तो जो शुरू में रब जंबी रो यू लारे अच्छे ना ये विदागा उबादागा विदागा कोरे देखा जी दी विदागा उबादागा विदागा जुरे देखा जी दी ये ना अजय या ने धमा देना अमीरे बेगुनी यहाँ धमा जी दी आदेशी भाई देना जो धमा देना यहाँ धमा जी शी यादो उबाद देगा मैं नहीं ऐसा चेंग का भी त्वागे ले भी उबाद देगा मैं इधर नहीं ऐसा चेंग का भी ये दो बेटा ये क्यों से ना डांजी सां बाली डोगा उबाद देगा मैं इधर नहीं ऐसा चेंग का भी ये विदा का उबाद ना का विदा का जोड़े अनागं डाया काजी दी धमा देना धमा अभी वादे दवा बेजा बड़े ठीक डांनी ऐसा बेजा जाना नाशिक होयुए अभी वादे दवा बेजा बड़े ठीक डांनी ऐसा बेजा जाना नाशिक होयुए एक आमना भी जाऊं बागेंदे देलियो बागाऊं म्यां तो नियाना इन्हीं दीदी ठाइंगे लेबी विदागा देगाजी जमा देना यहाँ जमाजी म्योप्यानारे सूर्य सदिन जारे सुमे मेरे पारे को मखवाने लो जाना रा बिले में डामा मोये ना मैं तो मखवाने लो जाना रा ला दुई जिया बो नो ऐरा दुई जिया जी रा चाउ दुई रा दुगा रा दुई रा लो रा सारे तो बाबू जा ऐरा दुबे इधा ऐरा दुई में लालू कुआं जो जी रा बा ऐला गाँव में जो आने देखा रे चाउ दो आप इरो अभी वादे दवाजुरे तमारे ना बिगुनी मा अना याव बिजरो ऐरी अना गां देगाजी का विदा का देगाजी का बिगुआडे दवारे ले ओ जी बिरो ते ते चा चा दूधे का मा दूध ठंसी खो बिरो मा अरी मा दूध बिदा ये ते ने ने जा ठंसा रे ऐ मा अदूरु नेजा जे नंगारो तमारे ना का न्या ऐ यावन दूधे खो बिरो ऐ था यागुरो तमारे ना गुदुगा ठंस तमारी ना का यहाँ ना भी तो आरा दुगा शिकुया तमारी ना यहाँ डा मप्शी डाउ मा बिगुनी माले यहाँ माले लोग निरे सोये आरा शिकुआरो इनेरे लुहा अनागामे डीडी बोडाबामे डीडी दगरागामे डीडीरे दादना रो याउ तुआने पुगुडी गु पुडुसे शिंदामने गलीबी फिलेंगे जा पुडुसे शिंदामने माले पुडुसे शिंदामने याउ जागले आरा मिली बोगो म्यो बेबी बे दादना डो डम माये इनेरे लूडी हा अनागं डीनेरे बोगो बेबी बे आरा शिकुआ डमो ही वादे डाते डो जने डाता में ऐसा शी देवी मिली ना बिन्या माशिना का देंगा मिली ना मिनी मिला शी अच्छे भैया बोगला ने डमा बेगा म्या बादले बोगो का म्या दला डमा का म्या दला बोगो का म्या दला देया का म्या दला पीजा मा भैया बुधुगा मिले रूबी दा शिनागा दही सूरे यहाँ नाजी का मिलीना शिमिनी का शिनागा दही को मिल शिनागा दही को मिल और शिनागा दही मटिम्या जी का ऐडी मार प्याम जी था रा शी मिलीना मिनी मिला रे अम्या जी या दो मिला मिलीना याँ को अभी नो इधर ये दिन याली मा मिलीना मिनी मिले अच्छे मा ठट्टों मिले अच्छे गली जी दे पुगोगा म्यादे बोगोला म्याज़ डांस लो चीज़ दो बीड़ा बदुगा बदुगो शिको बुडुसे यहाँ ने लू अरिया शिंजा जमा बोगोगा म्याज़ सोलो चीज़ लू अरिया का बुडुसे यहाँ गो शिको या में डलो मोला तयागा ना म्याज़ सोलो चीज़ लू अरिया को बुडुसे यहाँ ने का टाइम भी रो शिको या रो में उबड़ो गोटी का बिन्यान नपे असंचुन निरे ऐरी जादा नागु मिले था दीरो बयाजे गुरुम्या का अनागामी बीजे में गवेगी ही हो दी डडहु बाबे जी डामी तामने रदा अभी वादा ना दी निकादा बने वा बैगावे बरिदाले बाजे दाजे नमी रोगी ही ऐना निदुलु दी अनागामी मैं तो दे बोतो दे बाया निरे अनागंबो गोदी से भी होड़ी अगेवी बिजी कामु डडा हु बाबजी डडा दिगने शिंदा मने हु जुलागे तो तामने रदा तामने जाऊजागले आ तामने रिया अम्यूतमी तामने मागले आ
အဘိဝါရဏာတိနိလက်အုပ်ကြီးမိုလ်ရှိကိုညာစရှိသည်တို့ကိုကာတဗာနေဝမௌဇာမသွေပြုအပ်ပြုသင်ပြုလိုက်ပါဘီကုန်တော်သတည်း အိမ်မှာနေတဲ့လူပြည့်တဲ့ပုဂ္ဂိုလ်တွေတရားအားထုတ်လို့အနာဂံတည်ထားတဲ့ပုဂ္ဂိုလ်ပင်ဖြစ်လေငါသာဒီကနေ့ရှင်ပြုပေးလိုက်တဲ့ရှင်သာမဏေလေးကိုလကောက်ဒီကနေ့ရှင်ပြုပြီးတော့သာသနာတော်ရောက်လာခဲ့တဲ့ရှင်သာမဏေမကလေးကိုလကောက်ဒီကနေ့သာသနာတော်ကိုရောက်ပြီးတော့လာခဲ့တဲ့ယဟန်ယောက်ျားနဲ့ယဟန်မဆိုတဲ့အမျိုးသားအမျိုးသမီးယဟန်အပေါင်းတို့ကိုလကောက်ပြီးဝါဒနာတိနိကာတဗာနီရှေခု
ောတာပန်သဂရဂံဆိုမပြောနဲ့တော့သာသနာတော်ကပုတ္တဇေယဟံသာမဏေတေကိုရှိခိုးရမှာပါဘာပြုလို့လဲဆိုလို့ရှိရင်တွေးဘာပြုလို့လဲဆိုလို့ရှိရင်အသွင်နှစ်ပါးရှိကာသဝဒါရဏံပန္တုပါဝောအညာဧဝဟိအယံဇာတိပူဇဏိယဝတ္ထု၄ငန်းအယံဇာတိဟောဒီလူအသွင်အပြင်လူဇတ်ဆိုတာအညာဟိအညာဧဝယဟံဘဝယဟံအသွင်ပြင်တဲ့တခြားစီအိနေသူလူတို့ရဲ့အသွင်အပြင်ကြီးကအနာကံလူကြီးကြည့်လိုက်ကြံတော့လေခေါင်းကသပင်ကြီးနဲ့ပစိုးကလည်းကြောင်ကြုံကြားကြားကြီးနဲ့အနာဂါမိမဲ့ညာတီတယ်လို့ပြောလို့သာပြောတာလူကြည့်တဲ့အခါကျတော့ဘာအသွင်အပြင်မှမထူကြဘူးဒီလိုမဟုတ်လားအဲ့ဒါကြောင့်မို့လို့အဲ့ဒီလူအသွင်အပြင်ဆိုတာရှစ်ခိုးစရာအယိုအသေးပြုစရာအသွင်အပြင်လို့ဘာတစ်ခုမှမရှိဘူးယဟန်တို့ရဲ့အသွင်အပြင်ဆိုတာကကာသာဝဒါရဏဖယံအစူစူဝတ်တော်မူတဲ့သင်္ကန်းကိုယုံထားတဲ့အသွင်အပြင်ရှိတယ်တဲ့ပန္တုဘာဝလူတကအမျက်တလို့ခေါင်းပေါ်တင်ပြင်းစင်းနေတဲ့ဒီသမင်အကုန်ရှင်းပြီးတော့ထားတယ်အဲ့ဒီအသွင်အပြင်နှစ်ချက်နဲ့ကိုယ်ပဲဘာတရားမှရှိရှိမရှိရှိမြတ်စွာဘုရားကရှစ်ခိုးလိုက်ကြတဲ့ဒီလိုမှထားဒါကြောင့်မို့လို့ဓမ္မဒိဏသတိကတော်ကလေးသည်ယဟန္တာမဟုတ်သေးတောင်မှသာသနာတော်ရောက်သွားတဲ့အမျိုးသမီးဖြစ်တဲ့အတွက်ကြောင့်အဲ့ဒီဘိက္ခုနီမဓမ္မဒိဏသတိကတော်ကလေးကိုအနာဂံတကာကြီးသည်ဥအကျဉ်းချင်းချပေးရမယ်ရှစ်ခိုးပေးရမယ်ဒီလိုမဟုတ်လားအသွင်အပြင်နှစ်ပန်းသည်ရှစ်ခိုးတိုက်သွားပြီဖယားတာပြောနောက်တစ်ခုကြည့်ကြအောင်ဆိုမုဏိသုတ်တံမာသိကိယတာနီလဂေဝဝိယံကမောဟသဗ္ဗနောပိတိဇဝံကုဒါစနံဧဝံဂိဟိနာနုကရတိဘေကုဏမုဏိနာဝိဝေတတဝဏံမိဇာယတောဟုတ်သုဒ္ဓတိပပါဠိတော်မုဏိသုဒ္ဓံဘုရားဟောတာရှိအဲ့ဒါလေးအကျဉ်းချုပ်တို့ပေးတာအဓိပ္ပာယ်ပြောရအောင်လောကမှာအလှဆုံးဆိုတဲ့ငှက်ဟာတို့ပေးတာရေဥတော်ဥတော်ဟာလောကမှာအလှဆုံးငှက်တစ်မျိုးပဲနောက်တကဟင်းသာဆိုတဲ့ငှက်လေးပဲဒီကနေ့ဒုတိယနာပိဋကတော်လှတယ်ဆိုပြီးတော့အမျိုးမျိုးပြင်ဆင်နေတာသဘာဝသေချာကြည့်ရင်ဟင်းသာဟာလှတဲ့အထက်မကြီးဘူးဝမ်းမကြီးနဲ့တူတယ်သူကအယုတ်ဆုံးတဲ့ငှက်တစ်မျိုးအဲ့ဒီဟင်းသာနဲ့ဥတောင်းနှစ်ကောင်ရှင်ပြီးတော့ကြည်ရတော့ဆိုလို့ရှိရင်ဒုဗိဒါဘသူကလှလဲအေးဥတောင်းကလှအယောင်ကြီးအောင်မလားလေပင်ကြီးအမိကြီးခန္ဓာကိုယ်ကြီးခေါင်းလေးကြီးအမောက်ကလေးနဲ့လေဆံမွေးနဲ့မိဆံနဲ့တကားတဲ့အကွက်အကွက်ထဗာဒကျိစတာဘဝဆိုတော့အဲ့ဒီဥတောင်းရဲ့အမိမှာကိုယ်ကြီးအဲ့ဒီလိုတကားတဲ့ရောင်းဆောင်ချေအကွက်ဆန်းနေအမျိုးမျိုးစင်တာတဲ့ရွှေဥတောင်းဆိုတဲ့ငှက်နဲ့ရွှေဟင်းသာလို့ခေါ်ဆိုအပ်တဲ့ဝမ်ဘေးကြီးနဲ့ပမာတူးနေတဲ့ခတ်စင်စင်တူးနေတဲ့ဟင်းသာငှက်နဲ့ကောင်းငင်မှာလှုပ်ပြီးတော့အပြေးပြန်ခိုင်းအပြန်ပြန်ခိုင်းစမ်းပါရွှေဥတောင်းငှက်မင်းနဲ့ဟင်းသာမင်းအပြေးပြန်တဲ့အခါတို့ပေးလိုက်ဘုန်းကြီးတို့အတ္တကရာတဲ့ပြောတာရွှေဟင်းသာငှက်မင်းဒီယူဇနာတထောင်မိုင်ပေါင်း12000กว่าဝေးတဲ့ခီးကိုမရမနဲ့ဒလဆက်တခါတည်းပြန်နိုင်တယ်တဲ့ရွှေဥတော်ကြီးကလှတော့လှပါရဲ့အဲ့ဒါတယူဇနာနှစ်ယူဇနာပြန်ပြီးရင်မောနေတယ်သူမပြန်နိုင်တော့ဘူးဘသူကအပြင်းမြန်လို့တို့ပေးသားအေးအယုတ်ဆိုးတဲ့အသွင်အပြင်းဆိုးနေတဲ့ဟင်းသာကြီးကအပြင်းတဲ့အပြင်းပြိုင်တဲ့အခါကျတော့အနိုင်ရပြီးတော့မြန်တယ်အလွန်တရာလှပါချုံးမေသတ်သာရရရှုခြင်းသဘောကြည့်ခြင်းသဘောရှိနေတဲ့ရွှေဥတော်ကြီးကဟင်းသာရဲ့လင်းမြန်မှုကိုနာနုကရောတိဟန္တာသာဟင်းသာငယ်မင်းရဲ့ဇဝံလင်းမြန်တဲ့အောင်ကိုနာနုကရောတိယတာမိအောင်မလိုက်နိုင်လေတဲ့ကဲ့သို့
Ewa mewa ewan dada bamada yudo adu. Ewangi nanu garadi beguna gihi. Ema nede lu anagan sode bukuji di. Udang yilu be lara lara anagan di nire doa jantu kataya. Dabone jijin ay lu anagan iya manlabu la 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 la. Daya dabone jijin anagan di re bukuji. Tim lara po no udang yilu be lara ita. โดยเฉพาะกี่ไอ้นั่นนี่ก็ลู่อนาคตมุกุจีเบลูเป็นลาเป็นลาบาดอเลเป็นนันุกรดิเบกุนามุนีนาวุวิดาตาวันนามิซายะดอวันนามิอายุงายะเตยเซียสุดเด็ดดออายะนายวุวิดาตาเดบารีริกิอังเลจีบิดอซายะดออารามันุบานิซานาซันเลกันุบานิซานาซันเรซัมนาบาเบชุมายุนิเลจีดอเบกุนอยันดอยะซัมว วิปัสสนาญาณเล่มญาณปุคคุดาสนังเบโดอคามะนานุกรดิมีอ๋อมไลในบาดออยะมาตะมาดิเก้งอ๋อบิรอเตยะอะลุอะดุนิบาเรสุเรภาวานีญะจะเซงกะเซญญะบิรอนิเรยะหันดออะชิญญะโตเยวิปัสสนาญาณเล่มญาณเนอะหงโกไอ้ไนนี่ก็ลุอนาคันปุคคุจีดิเบโลนี่เนมาบิอ๋อมไลในมาหินตาเนดองอะบิเปลี่ยนดุโลเว บาดูกะเห็นตาแล้วโตไปได้ครับเอ๊ะธรรมฤนาก็เห็นตาเนาะครับวิตาก็เดกาจีก็อุตองนี้ล่ะไล่ตาตูก็อนาคามิแม่ญญยะธาระงาอริยะปุคคุจีพอเล่มาท่องมั้ยสุตองญินเสียไปครับเล่มาสุราท่องนี่ล่ะพอมานะอนาคันกุ้มมะกุ้มดีเว้ยงาระกาก็วนจ้วเลยตะบอตูเลยชื่อดี ไอ้อนาคตดีแล้วปู่กูจีก็งาอนาคตให้สู่ไปแล้วบะลောက်ไปอุดองแกจีล่ะเลยสู่ไปแล้วจ้วนนี่ไปแล้วไปอเป็ดเปลี่ยนแล้วไปแล้วจ้วนให้ตาจีไม่ปิดอกอายุซูไล่ไปเลยสู่แล้วจ้วนให้ตาจีก็ยูสนาตะท้องก็มายามานะตะหงเด้เนี่ยเปลี่ยนตัวได้ดองนี้นอกจันนี่แกถ้าอย่างโมโลธรรมฤนาตะทีกรอกลีก็บาติแล้วข้องว่าสะเป็นยิ่งพญาอสูอเป็ดกูนี่มาอสูสู่วิตรหมู่เด้เต็งงั้นวุ่ยอยู่ปุ๊ดดอเรตัวเตียนอะดุฑะโตไปตะบ่มาไม
သူကဗါလဲခင်းသာဥတော်ကြီးကတော့လှလိုက်တာဆိုတော့အိမ်ကျန်းနေခဲ့တယ်ဒါကြောင့်မို့လို့တကကြီးတွေတရားအလုံးအာထုတ်ရင်လူဝတ်နဲ့အာထုတ်တာရဲ့ယဟန်ဝတ်နဲ့အာထုတ်တာရဲ့ဘယ်ဥသာကပိုခကြီးရောက်တယ်ဆိုရင်တို့ပေးတာဖြေရပြီလားဖြေရပြီတဲ့ဒါကြောင့်မို့လို့အိမ်၌နေသူလူပြည့်တဲ့အနာဂတ်တကကြီးရွှေဥတော်ကြီးလိုနောက်မှကြံနေရခဲ့တယ်ဘာဝဏီမြတ်ကြံနေကားတဲ့အိယတီတောင်အဃာရသမအနာဂာရိယနိခမိတဝါဆိုတဲ့အိယတီတောင်လူပေါင်းဆုံးွားပြီးတော့တော့အရာချင်းကပြီးတော့ယဟန်တရားပွားများအထုတဲ့ဓမ္မဒိနာဘေကုဏီမာကြီးကယဟန်တာပြီးတော့မြို့ပြန်လာတယ်။ဒါကြောင့်မို့လို့အိမ်၌နေသောလူအနာဂံပုဂ္ဂိုလ်ကြီးကအဲ့ဒီဘေကုဏီမာကိုရှ िख ိုးရမယ်နော်။ဒါကြောင့်မို့လို့သူတကမဟိုတုန်းကသူတကမကူတော့သူနဲ့ဘာမှမဆိုင်တော့ဘူး။အဲ့ဒါကြောင်းလေရောက်ရောယေနဓမ္မဒိနာဘေကုဏီဒေနုဘသင်္ကမိယေနအခြင်းအရာနဲ့ဓမ္မဒိနာဓမ္မဒိနာအမိရသောဘေကုဏီရွှေဟင်းမငမင်းနဲ့တူလာသွားတဲ့ဓမ္မဒိနာအမိရတဲ့ယဟန်ဓမ္မကြီးပဋိသင်္ပိဒါပတ္တသာလဘိညာအထသမပါတိလာပြီးယဟန်ဓမ္မကြီးသည်အတ္တိရှိပါဒိနာတို့ဓမ္မဒိနာယဟန္တာမာကြီးရှိရသောဥပသင်္ကမိချင်းကခဲ့လေပြီဥပသင်္ကမိတဝါချင်းကပြည့်၍အဘိဝါတေတဝါပင်စပတိတိတာနေအယပင်ကြကြနနသူအိရှင်ဇနီးပဲဟောင်းပြတဲ့ယဟန္တာမာကြီးကိုရစ်ခိုးလိုက်၍ဒါကြောင့်ရစ်ခိုးရတာတခါကြီးဒီအဲ့ဒီနေရာကြတော့ဗျာနော်အိမ်တုန်းကတော့သူတို့ကနိုင်ရင်နိုင်နိုင်ခုတော့ဘယ်လိုဖြစ်သွားတယ်လဲသူတို့ကပြန်ရစ်ခိုးရတဲ့ဘဝရောက်သွားပြီအားကြောင့်မလို့ဘုန်းကြီးတို့ဒကမကြီးတွေဒကာကြီးတွေကိုနိုင်ရင်လို့ရှိရင်လေအဲ့ဒါကိုကသာအရာတော့ရအောင်ဝင်ပြီးတော့ခက်မြန်မြန်လေးတရားအားထုတ်အနည်းဆုံးသောတာပန်မှမဖြစ်သေးတောင်မှခေါင်းကဆပင်ရိပ်ပြီးတော့ဘိက္ခုနီမလေးလှုပ်ထားမယ်ဆိုရင်အဲ့ဒါအိမ်သာခဏနာသွားပြီးဒီဒကာကြီးတွေထိုင်းတိုင်ရှိကူရတဲ့နဲ့တော်တော်ကြာသူတို့ရဟန်းဖြစ်သွားမယ်ဟာလားဒါဒကမကြီးတွေမှတ်တာဒကာကြီးတွေအဲ့ဒါရှိကူခံရတဲ့ဘဝဆိုတာဒီချိန်မှပဲဒါမှမဟုတ်ရင်တော့ဒကမကြီးကြီးဒကာကြီးတွေထိုင်းတိုင်ရှိကူနေရတာသူတို့ကဗာတရားတို့ဗာလည်းမရှိဘူးတချို့ကပေါ့လေအဲ့ဒါဓမ္မကြီးတွေရှေကိုခံပြီးတော့နေတယ်ခုတော့ဓမ္မဒိနာကရှေကိုခံရတဲ့ဘဝရောက်သွားပြီ
သောတာတေကတော့ဟလာဓမ္မရိနာကဘာဖြစ်လဲအဲ့ဒီဝိသကတေကကြီးခྱི་ဥကျိုးဆိုးရတာနဲ့နေရာထိုင်ခင်းပေးရတာနဲ့ထမင်းပြင်ပေးရတာနဲ့အဲဒူလေးတုတ်လက်အုပ်ကြီးပြီးတော့မောင်တော်ကျမများစိတ်ဆိုးနေသလားသွားတောင်းပန်ရတာနဲ့ကူတော်ပြဘဲနဲ့ဖြစ်နေလဲဝိသကနဲ့တပတ်လေသွားပြီနော်အဲဒါကြောင့်မလို့တို့တေကကြီးဒီဘာမှအာမငယ်ကြနဲ့တေကကြီးဒီရှိကုကံကြီးတည်တန်းကျင်တော့အဲ့ဒါရွှေဥတော်ကြီးတွေနဲ့ဒုနေတဲ့တကကြီးတွေကတော့အိမ်မှာအားရွှေအပုံမော်စုအရွှေအစုအပုံမော်ယရနာအစုဘူအကုန်လုံးဒီတိုင်းမခွိုင်းနဲ့မခွာရဲနဲ့ကြမ်းနေရခဲ့မယ်အဲ့ဒါသူတို့ကတော့ဥတော်ကြီးတွေပေါ့နောက်ပိုင်းမှာကြမ်းနေရခဲ့။ဒါကြောင့်မိဝါဒေတဝပင်သပတိတိဒါနိအယပင်ကြာချန္နာရှိကို၍ဧကမန္တပြည့်ကြောက်ပါခင်သိနေလျောပါကောင်းမြတ်သောနေရာနဲ့နိတိတိထိုင်ခဲ့လေပြီ။အပြည့်ကြောက်ပါခင်သစ်တေလျောပါကောင်းမြတ်သောနေရာ၌တိုင်ပြီးတဲ့အခါကျတော့မှဧကမန္တံအပြည့်ကြောက်ပါခင်သစ်တေလျောပါကောင်းမြတ်တဲ့အရာ၌ကောင်းမြတ်သောနေရာ၌နိသိဏောထိုင်၍နေပြီးသောဝိသာကောဝိသာကအမည်ရှိသောဥပါသကောအနာဂံတာယကကြီးသည်ဓမ္မဒိဏံဓမ္မဒိဏအမည်ရတဲ့ဘေကုဏိယဟန္တာမကြီးကိုဧတံဝဇဏံဤသုလတံမြစ်တဲ့အမေစကားကိုအဝောဇာရွှေနဲ့တော်ကြအောင်လျောက်တာရှာလီတော့တည်သူကစုံစမ်းရင်းနဲ့လာခဲ့တာယဟန္တာဖြစ်လာတယ်သောတာပန်သဂရကံအနာဂံဖြစ်လာတယ်ဘာများဖြစ်လာသလဲဟာဘာမှမဖြစ်ပဲနဲ့လူထွက်ခြင်းလို့များပြန်လာတာလားဟာတရားသူလေးရမှရခဲ့ရဲ့လားငါမေးဥမ္မာပဲလို့ဆိုပြီးတော့ကိစီခမဏိယံအေးရေအေးရေအိုးရှင်မဓမ္မအဒီနာကိစီသုံးဒီခမဏိယံခန်းချမ်းပါဤလောယာပဏိယံမြတ်တာပါဤလောအရှင်မဓမ္မအဒီနာမြတ်တာပါရဲ့လားကျမ်းမာပါရဲ့လားအိမ်နှုံးကတော့ဗဂိနီချစ်နှမလို့မေးအိမ်မနေတော့ကတော့ချင်းနှမလို့မေးတဲ့အခါမိမယ်သူစနီးတွေကိုသူခေါ်ခြင်းသလိုခေါ်မယ်ပြောခြင်းသလိုပြောမယ်ယခုတော့သူကဒူးလေးတို့လက်အုပ်ကြည့်ပြီးတော့အေးရတဲ့။အိုအရှင်မလို့ဒီလိုတကားတဲ့ရိုသေတဲ့ဇကားလေးဝစီကံလည်းပြောင်းသွားတယ်။အေးရအရှင်မဓမ္မဒိနာကိစီအတော့နေခမရိယံခန့်ကျမ်းပါဤလောယပဏိယံမြတ်တာပါဤလော။အဲ့လိုခန့်ကျမ်းဇကားမြတ်တာဇကားအလဘသန္လဘဆိုတဲ့နှုတ်ဆက်ဇကားပြောကြပြီးတဲ့အခါကျတော့မှဓမ္မဒိနာကတော့စတင်ပြီးတော့မေးလိုက်မယ်။မဲ40ဖို40မှာအောက်ဆုံးဖြစ်တဲ့သောတာပတ္တိမဲ့ညာဖူညာရဲ့အရာသောတာပန်ပုဂ္ဂိုလ်ရဲ့အရာဌာနကစတင်ပြီးတော့သူမေခွန်းအဲ့ဒီမှာထုတ်ဘယ်နဲ့မေးမလဲဆိုလို့ရှိရင်သက္ကာယောသက္ကာယောတိအေယိဝသတိကတ္တမောနုကောအေယိသက္ကာယောဥတ္တောဘဂဝတာအေယိဝရှင်မဓမ္မဒိဏလောကီဟောဒီလူပြည်နိုင်ရလောကတာတွင်းနဲ့သက္ကာယောသက္ကာယောတိသက္ကာယသက္ကာယလို့ဟောသတိလောကကြီးတဲ့လူတွေပြောကြဆိုကြပါတယ်အဲယောရှင်မဓမ္မဒိနာကတမောအဘေတရားကိုသက္ကာယောတိသက္ကာယဟူ၍ဟောသတိဆိုအပ်ပါသနီသက္ကာယသက္ကာယလို့ဒီလောကမှာတည်ပြီးတော့ပြောကြတယ်အဘေတရားကိုသက္ကာယခေါ်ပါသလဲဘသူကမေးရလဲတို့ပေးသားရင်ဝိသာကသတိကြီးကနေပြီးတော့ဓမ္မဒိနာယဟန္တာမကြီးကိုသူမေးတာဓမ္မဒိနာယဟန္တာမကြီးသူကယဟန္တာဖြစ်တဲ့လူကိုမသိဘူးဘာများဖြစ်လာသလဲဘာမှမဖြစ်ပဲပြန်လာသလားစုံစမ်းရေးနဲ့သက္ကာယဆိုတာဘာပါလဲလောကမှာသက္ကာယသက္ကာယတဲ့သက္ကာယအာကြီးတဲ့လူပဲပြောကြတယ်အဲ့ဒီလိုပြောနေကြတဲ့သက္ကာယဆိုတဲ့ဇကားဒီဘာကိုရည်ညွှန်းပြီးတော့ပြောနေကြပါသလဲသောတာပန်ရဲ့အရာကိုသူလှမ်းမေးဒီအကမဓမ္မဒိနာဆိုတဲ့ဘိက္ခုနီမှာကဒါကောဓမ္မဒိနာဘိက္ခုနီဝိသကံဥပါသကံဧတတဝဇာအတာကောဒုက္ခနဲ့ဓမ္မဒိနာဓမ္မဒိနာအမိရတဲ့ဘိက္ခုနီယဟန်ဓမ္မကြီးသည်ဝိသကံဥပါသကံဝိသကကောတဲ့အနာကံတကကြီးကိုဧတံဤဇကဩဇာဆိုခဲ့လေပြီသက္ကာယောသက္ကာယောတိအေယိဟောသတိကတ္တမောနုကောအေယိသက္ကာယောဟူသောဥတ္တောဘဂဝတံပြေဇာကောဣမေအာဟုသောဝိသာခသက္ကာယောဥတ္တောဘဂဝတံအာဟုသောဝိသာခဩငါရှင်ဒါယကာကြီးဝိသာခအာဟုသောဆိုတဲ့ပါဠိထည့်သုံးထားတာဘုန်းကြီးတို့ဇာတ်ထဲမှာအာဟုသောဆိုတာကသိခာကြီးတဲ့ယဟန်ကသိခာငယ်တဲ့ယဟန်ကိုခေါ်တဲ့အခါမှာအာဟုသောနဲ့ခေါ်တယ်
ငါရှင်အဓိပ္ပာယ်သိက္ခာငယ်တဲ့ယဟန်များကသိက္ခာကြီးယဟန်များကိုခေါ်တဲ့အခါကျတော့ဗန္တိအာယတမအရှင်အရှင်ဘုရားဒီလိုခေါ်ရကုရောဓမ္မဒိနာကခတ်တင်းနေပဲအာဟုသောဝိသကငါရှင်တကကြီးဝိသခာအိမ်တော့ကတော့ရိုးရိုးသေးသေးနော်မောင်တော်မောင်တော်လို့ခေါ်ရမယ်ကုရောသိပ်ပြောင်းသွားပြီပေါ့ဗျာလောကနှစ်ခုကသိပ်ချမ်းသာသွားကြပြီသူတို့နှစ်ယောက်ရဲ့ဘဝတွေကအဲ့ဒါကိုဘုန်းကြီးတို့အလင်္ကာနီးနဲ့ပြောလို့ရှိရင်တော့ဝိယောကသင်္ကာရရတ္တာဆိုတာရတ္တ၉ပါးမှာရတ္တနဲ့ဖွဲ့ရင်တော့ဓာမျိုးဝိယောကသင်္ကာရရတ္တဆိုတာကတယောက်နဲ့တယောက်ခွဲခွာသွားရရတာကိုကသိပ်ပြီးတော့အယတရှိတဲ့ခွဲခွာခြင်းမျိုးအရာဒီကနေ့ဒုတိယနာပရိသတ်တယောက်နဲ့တယောက်ပုထုဇဉ်ဘဝနဲ့သောတာပန်ဘဝမျိုးနဲ့ခွဲကြရတဲ့ဆိုရင်တော့တခါတည်းနှိပ်စက်ပင်ပန်းဆင်းရဲပြီးတော့ခွဲကြရမှာနော်အဲ့ဒါကတော့ဘာရတ္တမှမပေါ်ယခုဝိသကတကကြီးနဲ့ဓမ္မဒိနာသတိကတော်လူတို့ခွဲသွားရတာကတော့ဘုန်းကြီးတို့အလင်္ကာနီးနဲ့ပြောရင်ဒါကိုဝိယောကသင်္ကာရရတ္တလို့ခေါ်တယ်ခွဲကွာသွားရတာကိုပြင်ရင်သူတို့မှာဒုက္ခဖြစ်ကလာတို့ပေးတတ်ရဲ့ဓမ္မစကြာကတော့ပိယေဟိဝိမယောကိုဒုက္ခလို့ဟောတယ်ပိယေဟိချစ်ခင်နစ်သက်တဲ့ပုဂ္ဂိုလ်သတ္တဝါသင်္ကာရတို့နဲ့ဝိမယောကိုခွဲခွာကြရတယ်ဆိုတော့ဒုက္ခတည်းဆင်းရဲတယ်ချစ်ခင်နစ်သက်တဲ့ပုဂ္ဂိုလ်သတ္တဝါသင်္ကာရတွေနဲ့ခွဲရတယ်ဆိုတာဒုက္ခဘာရတာမှမပေါ်တဲ့ဒုက္ခယခုဓမ္မဒိဏသတိကရောနဲ့ဝိသကတေကာကြီးခွဲကြရတယ်ဆိုတာကတည်ပြီးတော့အယတာရှိတဲ့ခွဲခြင်းဒါကြောင့်အဲ့ဒီရတ္တမျိုးကိုအလင်္ကာကျမ်းများကဝိယောကသင်္ကာရရတ္တာတကားတဲ့တယောက်နဲ့တယောက်ပျော်ပျော်ပါပါကြီးနှစ်နှစ်ခြိုက်ခြိုက်ပျော်ပျော်ရွှင်ရွှင်လူလူလန်လန်ခွဲပြီးတော့သွားကြရတာယံလဲဖြစ်တာလည်းမဟုတ်ဘူးအာဂါဒရှိလို့လည်းမဟုတ်ဘူးမကျေနပ်လို့လည်းမဟုတ်ဘူးဝါမြောက်ဝမ်းသာကြည်ကြည်နက်နက်ခွဲကြရတယ်ခွဲခြင်းဒါကြောင့်မလို့တယောက်နဲ့တယောက်ခွဲကြရတဲ့အချိန်မှာအဲ့ဒီလိုခွဲခြင်းမျိုးနဲ့သာခွဲရရင်ဒုပိသဤသိအယတာရှိတဲ့ခွဲခြင်းမျိုးတဲ့ဘဝအဆက်စည်အဲ့ဒါစူတောင်းကြအလွန်ဖို့တန်ဝိယောကသင်္ကာရရတ္တရှိတဲ့အယတာနဲ့တပည့်တော်တို့ခွဲခြင်းမျိုးခွဲပြရသေးပါဗျာဒါတဏှိအပြင်ဆိုလို့ရှိရင်အဲ့ဒါသစ္စာ၄ပါးစူတောင်းတာပဲဒီတော့ရင်ဓမ္မဒိနာသတိကတော်လေးကပြန်ပြီးတော့ဖြေလိုက်မယ်သက်ကာယောသက်ကာယောဣမေကောပင်စကောဣမေအာဟုသောဝိသကသက်ကာယောဥတော်ဘဂဝါတပင်စကောဣမေအာဟုသောဥပါဒနေခန္ဓာသက်ကာယောဥတော်ဘဂဝါတအာဟုသောဝိသကဟောငါချက်တယကချက်ဝိသကပင်စငါဘကုသောဣမေဥပါဒနေခန္ဓာဤယုတ်ဝေဒနာသိညာသင်္ခါရဝิญဉ်ဆိုတဲ့ခန္ဓာငါဘတို့ကိုဥပါဒံနဲ့တွဲပြီးတော့ဖြစ်နေတဲ့ကန္နာ၅ပါးတို့ကိုသက္ကာယောတိသက္ကာယဟူ၍ဘဂဝါတံငါယဖခမိတော်ကျေးဇူးတော်ရင်မြတ်စွာဘုရားရှင်ကိုရောမြတ်ကဟုတ်တာဟောတော်မူအပ္ပဤဣတိဤသို့ဓမ္မဒိဏဓမ္မဒိဏအမိရတဲ့ဘေကုဏီယံဓမ္မကြီးသည်ဝိသခံဝိသကအမိကြီးတဲ့ဥပါလကံအနာဂန္ဓာယကကြီးကိုအေတံဝဇနာဤဆိုခဲ့ပြီးတဲ့အပြည့်စကားကိုအဝေါ်စာကရုဏာရှိတမေတ္တာအပြင်ဖြေကြတော်မူလိုက်ပါပေတည်းသည်လောကမှာသက်ကာယသက်ကာယလို့ပြောကြတယ်ဘယ်ဥစ္စာကိုသက်ကာယခေါ်ပါသလဲမိကုံဝိသကတကကြီးရဲ့မိကုံကိုဓမ္မဒိနာယဟန္တာမကြီးကသက္ကာယဆိုတာကငါဖာသမီတော်ကျေးဇူးတော်ရင်ဘုရားရှင်ကိုရောမြတ်ကရူပုပါဒနဲ့ကန္တာဝေရဏုပါဒနဲ့ကန္တော်သင်ညုပါဒနဲ့ကန္တော်သင်္ဃာရုပါဒနဲ့ကန္တော်ဝิญညာဏုပါဒနဲ့ကန္တော်လို့ခေါ်ဆိုအပ်တဲ့ယုတ်ဝေဒနာသင်ညာသင်္ဃာရဝิญဉ်ဆိုတဲ့အဲ့ဒီခန္ဓာ၅ပါးတရားအပေါင်းကိုသက္ကာယခေါ်တယ်သက္ကာယဆိုတာဒုပိသခန္ဓာ၅ပါးသက်ကာယဆိုတာပါတယ်လေအဲ့ဒါကြောင်းပြန်ပြန်လိုက်မယ်ခန္ဓာ၅ပါးဆိုတာပါခေါ်တယ်လေအေးခန္ဓာ၅ပါးကိုသက်ကာယခေါ်တယ်သက်ကာယဆိုတာခန္ဓာ၅ပါးတန်တောတံဝိဇ္ဇမာနောကာယောသက်ကာယောတန်တောတံဝိဇ္ဇမာနောတင်ရှာရှိသောကာယောယုတ်ဝေဒနာသင်ညာသင်္ခါရဝิญဉ်တို့ရဲ့အပေါင်းกายะဆိုတာသမုဟလို့အတ္တကတာဖွင့်กายောတိသမုဟောกายะဆိုဒီကဗမာလူလူလေပြောရင်အပေါင်းအစုပဲกายะဆိုတာဒုပယိတာပါပါလေဘာတွေပေါင်းစုထားတာကိုกายะခေါ်တယ်လဲဆိုရင်၅မျိုးနာမတေကယုတ်တိစုပေါင်းနေရင်กายะ
ဝေဒနာတွေစုရပေါင်းယူနေရင်ကာယသင်္ညာတွေစုရပေါင်းယူနေရင်ကာယသင်္ခါရတရားတွေစုရပေါင်းယူနေရင်ကာယဝိညာဉ်တွေစုရပေါင်းယူနေကြရင်ကာယလို့ခေါ်လိုက်မယ်စုပေါင်းယူနေရင်ဒုတိယနာပရိသတ်များကာယဆိုတာမှတ်လိုက်သမ်းပါစုပေါင်းယူနေရင်ပါတယ်လေကာယဒီတော့ယုတ်ဝေဒနာသင်္ညာသင်္ခါရဝိညာဉ်၅မျိုးပေါင်းထားတဲ့အပေါင်းကြီးကိုဘာခေါ်လဲကာယအဲ့ဒီကာယကိုနှစ်ပုံပုံလိုက်ကြဆိုဗျာရုပ်တွေပေါင်းထားတဲ့အပေါင်းပြည့်ချင်းကြောင့်ယူပကာယတစ်ခုဝေဒနာသင်ညာသင်္ခါရဝိညာဉ်ဆိုတဲ့နံတရား၄မျိုးပေါင်းထားတဲ့အပေါင်းပြည့်ချင်းကြောင့်နာမကာယတစ်ခုကာယဘယ်နှပါးရ၅ပါးပါဗျာအေးယူပကာယနာမကာယဘာမှလို့ပြောရင်ရုပ်တွေရဲ့အပေါင်းနံတရားတွေရဲ့အပေါင်းတန်တော်တန်ဝိဇ္ဇာမာနောတကယ်ထင်ရှားရှိနေတာကကာယောရုပ်တို့ရဲ့အပေါင်းကာယောနန္တရားတို့ရဲ့အပေါင်းတကယ်ထင်ရှားရှိနေတဲ့ရုပ်နံတို့ရဲ့အပေါင်းကိုသကာယသက်ကာယဒီလိုခေါ်တာဒီတော့ရေဒုတိယနာပရိသအပေါင်းသူတော်ကောင်းတို့ပရမတ္ထသစ္စာနဲ့ကကြည့်မယ်ဆိုလို့ရှိရင်ပုဂ္ဂိုလ်တတ္တဝါသည်ထင်ရှားရှိသလားရုပ်အပေါင်းသာလျှင်ထင်ရှားရှိသလားပုဂ္ဂိုလ်တ attva ထင်ရှားရှိသလားနံအပေါင်းထင်ရှားရှိသလားအေးဒီတော့ပုဂ္ဂိုလ်တ attva ကထင်ရှားမရှိတဲ့တရားယူပကာယကထင်ရှားရှိတဲ့တရားနာမကာယကထင်ရှားရှိတဲ့တရားအဲ့လိုထင်ရှားရှိတယ်ဆိုတဲ့အတိပဲကိုတန်တော်တန်ဝိဇ္ဇာမာနောလို့ကျမ်းကမြတ်ပြထင်ရှားရှိတဲ့သဘောကိုတန်တော်အဲ့ဒီတန်တော်တန်ဝိဇ္ဇာမာနောကိုတစ်လုံးနဲ့ကောက်ပြီးတော့သဆိုတဲ့ဇလုံးလေးတစ်လုံးနဲ့ကောက်ယူတယ်နောက်ကပေါင်းထားတဲ့အပေါင်းလေးကိုတော့ကာယဆိုတဲ့ဇလုံးလေးကောက်ယူတယ်အဲ့ဒီနှစ်ခုစက်လိုက်တော့ကာကြီးနှလုံးစင်းတော့သက်ကာယဒီလိုပြစ်လာတယ်မဟုတ်လားအဲ့ဒါသက်ကာယဆိုတာဟာရုပ်အပေါင်းနာမ်အပေါင်းတို့ယောဂီတွေဝိပဿနာကမ္မဋ္ဌာန်းစီးပြန်ပွားများတဲ့အခါကျတော့ပုဂ္ဂိုလ်သတ္တဝါကိုတွေးရမလားရုပ်တည်နာနေပေါင်းထားတဲ့အပေါင်းကိုတွေးရမလားဟုတ်ပြီရုပ်နာအပေါင်းကိုတွေးရင်ဒုပရိသသက်ကာယကိုတွေးတာဘာကိုတွေးတာလဲရုပ်နာအပေါင်းကိုတွေးရင်ဘာကိုတွေးတယ်သက်ကာယကိုတွေးပုဂ္ဂိုလ်သတ္တဝါကိုတွေးရမလားသက်ကာယကိုတွေးရမလားဒါဖြင့်တရားအလုံးအထုတ်တဲ့တို့ယောဂီတွေဟာပုဂ္ဂိုလ်သတ္တဝါကိုကြည့်ရမလားသက်ကာယကိုကြည့်ရမလားဘာကြောင့်သက်ကာယကိုကြည့်ရမလဲဆိုခဲ့ရင်တကယ်ထင်ရှားရှိလို့ကြည့်ရမယ့်တရားတကယ်ထင်ရှားရှိလို့ကြည့်ရမယ့်တရားသည်သက်ကာယပုဂ္ဂိုလ်သတ္တဝါကထင်ရှားမရှိတဲ့အတွက်ကြောင့်ဝိပဿနာမရှုအပ်တဲ့တရားဒီလိုမဟုတ်လားအဲ့တော့ဝိပဿနာကမ္မတန်ရှုတော့မယ်ဆိုရင်ထင်ရှားမရှိသောပုဂ္ဂိုလ်တ attva ကိုဖယ်ထား၍တကယ်ထင်ရှားရှိနေတဲ့သက်ကာယဆိုတဲ့ယုံနံအပေါင်းကိုကြည့်ဒီလိုမဟုတ်လားမှန်ပါပါအဲ့ဒီယုံနံအပေါင်းကိုဒုပိဒမြင်ရင်ဘာကိုမြင်တဲ့လဲသက်ကာယကိုမြင်ပြီးအဲ့ဒီသက်ကာယဆိုတဲ့ယုံနံအပေါင်းမမြင်သေးဘဲနဲ့ပုဂ္ဂိုလ်တ attva မြင်နေရင်ဒိဋ္ဌိပုဂ္ဂိုလ်သတ္တဝါမြင်နေရင်ပါတယ်လေဒိဋ္ဌိပုဂ္ဂိုလ်သတ္တဝါလှုပ်ပြီးတော့သက်ကာယဆိုတဲ့ယုတ်နံအပေါင်းကိုမြင်ခဲ့ရင်ဒိဋ္ဌိစင်ဤမသိဘူးလားဒါကြောင့်တရားအလုံးအထုတ်ရင်ပုဂ္ဂိုလ်သတ္တဝါကိုလှုပ်၍ဘာကိုကြည့်မယ်သက်ကာယကိုကြည့်အဲဒီသက်ကာယဆိုသည်ကခန္ဓာ၅ပါးဆိုတဲ့ယုတ်နံအပေါင်းဒီလိုမဟုတ်လားဒါကြောင့်သက္ကာယသက္ကာယောတိအယေဟောသတိကတ္တမောနုကိုအယေသက္ကာယဥတ္တဘဂဝတာအယေဟောခြင်းမဓမ္မဒိဏသက္ကာယသက္ကာယောတိသက္ကာယသက္ကာယဟူယေဟောသတိပြောကြဆိုကြပေ၏ကတ္တမောအဘေတရားကိုသက္ကာယောတိသက္ကာယဟူယေဟောသတိဆိုအပ်ပါသနိသက္ကာယသရဘေတရားကိုဆိုအပ်ပါတယ်လို့မေးတဲ့အခါမှာဓမ္မဒိဏယဓမ္မကြီးကအယေအာဟုသောဝိသကောငါချင်းတရားကကြီးဝိသကပြေစံငါးပါးကုံသောဣမေဥပါဒနေကန္တာဤတဏ္ဍာဒိဋ္ဌိနဲ့စွဲလန်းပြီးတော့နေကြတဲ့ကန္တာငါးပါးတို့သည်တဏ္ဍာနဲ့ဒိဋ္ဌိနဲ့စွဲနေတဲ့ခန္ဓာငါးပါးကိုဥပါဒနေခန္ဓာအဲ့တော့ဥပါဒံဆိုတာဟာလည်းပဲတရားကိုကောက်ရင်ဒုပိသတဏ္ဍာဒိဋ္ဌိနှလုံးနဲ့ပဲရတယ်နော်
တဏ္ဍဆိုတာဟာလည်းပဲဘာလဲတရားကိုကောက်လိုက်တော့လောဘပဲမဟုတ်လားလို့အကုသိုလ်စေတသိက်32ပါးထဲမှာလောဘမှုစိတ်ဆိုတာဘယ်နှပါးရှိတယ်လို့ကြားဘူးတော့လောဘစိတ်10မျိုးအဲ့ဒီလောဘမှုစိတ်10မျိုးမှာဒိဋ္ဌိနဲ့ရှင်တဲ့လောဘမှုစိတ်က4ခုဒိဋ္ဌိနဲ့မရှင်တဲ့လောဘမှုစိတ်က4ခုဣတိကရသံပယောဝိပယောတို့ရာကောင်ဝပုဂ္ဂိုလ်တွေပဲညမလဲပြီးတမသင်ညိုသင်တန်းတွေထပ်တလဲလဲဖွင့်ထားမှန်ပါဗျာဘုန်းကြီးတို့ဟောဒီနိကေသာသနာတော်ထွန်းကားရဲ့အသင်းကြီးရဲ့ဖာကမိတော်ကြီးဖြစ်တဲ့ဘုန်းကြီးတို့မစိုးရင်စော်ပြားကြီးအော်ရာကောင်မျိုးစုမျိုးသားတွေတိုက်တွန်းခဲ့တယ်မဟုတ်လားမှန်ပါဗျာအဘိဓမ္မာသင်တန်းတွေဖွင့်ကြသက်ကာယကစပြီးတော့နန်းလေဂျင်းဂျင်းအဘိဓမ္မာတတ်မှဖြစ်မယ်မှန်ပါဗျာဒီလိုမဟုတ်လားဥပါဒံရဲ့တရားကိုယ်လေးမှနန်းမလေရင်ဒုပရိသခက်တယ်အဲ့ဒါတရားထုတ်တဲ့အခါကျတော့သက်กายနဲ့ကုဏကပုဂ္ဂိုလ်နဲ့မကွဲခဲ့ရင်လည်းပဲဒုပိယသဒါတရားအထုတ်လို့မလွယ်ပြန်ဘူးဒီတော့အခြေခံအပြင်ဘယ်ကစနားလည်ရမလဲဆိုရင်ဟောဒီစိတ်စေတသိက်ရုပ်ဆိုတဲ့ဒီပရမတ္တတရား၃မျိုးတော့နားလည်ဖို့မလိုအပ်ဘူးလားလိုအပ်ပါရဲ့ခင်ဗျအခုဘုန်းကြီးပြောလိုက်ပြီဆိုရင်ပဲဒုပိယသဟလာခမ်းများများဆိုလို့ရှိရင်မှားရခက်သွားပြီလောဘမှုစိတ်၈ခုရှိတယ်တဲ့ဒိဋ္ဌိနဲ့ရှင်တဲ့လောဘမှုစိတ်က၄ခုဒိဋ္ဌိနဲ့မရှင်တဲ့လောဘမှုစိတ်က၄ခုဒီလိုပြောတယ်ပေါ်ပြီးတော့ဒုပိသရှင်အောင်တူတူလေးပြောကြဆိုလို့ရှိရင်လောဘဆိုတာဟာတခါတခါဒိဋ္ဌိနဲ့တွဲတဲ့လောဘရှိတယ်။ဒိဋ္ဌိနဲ့မတွဲတဲ့လောဘလည်းရှိတယ်။မှန်ပါဗျာ။အဲ့ဒီလိုကြတော့ပိုးလွယ်သွားတယ်။မှန်ပါဗျာ။ဟောဒီခန္ဓာ၅ပါးကိုပုဂ္ဂိုလ်တ attva အနေနဲ့တတ်မဲ့နေတယ်ဆိုတဲ့လောဘသည်တခါတခါဒိဋ္ဌိမပါဘဲနဲ့တတ်မဲ့တယ်တခါတခါဒိဋ္ဌိနဲ့တွဲပြီးတော့တတ်မဲ့တယ်ဒီလိုမဟုတ်လား။မှန်ပါဗျာ။အဲ့ဒါဗိဓမ္မာတသင်းညိုကျမ်းကလာတဲ့ဇာတ်အတိုင်း။မှန်ပါ။လောဘမှုစိတ်ရှိခုမှဟလာအရှင်တို့ဓမ္မတိမြရေးတော်မူခဲ့တဲ့လက်သန်းထကရာအတိုင်းပြောတာတတ်မဲ့နေတဲ့အခါမှာလောဘနဲ့ရှင်ပြီးတော့တတ်မဲ့တယ်အဲဒိဋ္ဌိနဲ့ရှင်ပြီးတော့တတ်မဲ့တဲ့လောဘတစ်မျိုးရှိမယ်ဒိဋ္ဌိနဲ့မရှင်မဲနဲ့တတ်မဲ့တဲ့လောဘတစ်မျိုးရှိမယ်လို့တတ်မဲ့ဘူးဘယ်နှမျိုးပါလဲနှစ်မျိုးမှတ်အဲ့ဒါဒိဋ္ဌိကရသံပယုတ်ဝိပယုတ်လို့စာရဲသုံးဤတော့ဥပါဒံဆိုဒီကလည်းပဲယခုကဘုန်းကြီးတရားကူပြောထားခဲ့တယ်လောဘရဲ့ဒိဋ္ဌိရဲ့ဘယ်နှပါးရလဲအဲ့ဒါအကျေပွားလိုက်တဲ့အခါကျတော့ကာမှုပါဒံဒိဋ္ဌုပါဒံသီလဘဒုပါဒံအတ္တဝါဒုပါဒံဥပါဒံဘယ်နှပါးလာလဲ၄ပါးကာမှုပါဒံဆိုတာကကာမဂုဏ်၅ပါးကိုတတ်မဲ့နေတဲ့တဏ္ဏလောဘဒိဋ္ဌုပါဒံဆိုတာကဟောဒီသက်ကံရဆိုတဲ့ခန္ဓာ၅ပါးကိုမှန်မှန်ရင်းရင်းစွဲလန်းနေတဲ့ဒိဋ္ဌိဒီလိုမဟုတ်လားဟောဒီခန္ဓာ၅ပါးဆိုတဲ့သက်ကံရကိုမှန်မှန်ရင်းရင်းယူစွဲထားတဲ့ဒိဋ္ဌိမှာတဏ္ဏရှင်ပြီးတော့နေခဲ့တဲ့အခါလေးရှိတယ်တဏ္ဏမရှင်တဲ့အခါလေးရှိလိမ့်မယ်ရှိပါတယ်တဏ္ဏကခန္ဓာ၅ပါးကိုတတ်မဲ့နေတယ်ဒိဋ္ဌိကအမှန်အယွင်ယူဆထားတယ်နှစ်မျိုးနော်မှန်ပါဗျာဒီတရားနှလုံးပုခာတိကလေးသွားနေပုံကိုဒုပိဒသဘောကြအောင်စဉ်းစားပါမှန်ပါဗျာတဏ္ဏကခန္ဓာ၅ပါးကိုနှစ်သက်နေတယ်စွဲမဲ့နေတယ်အဲ့ဒီစွဲမဲ့တာဟာဘာကြောင့်လဲဒိဋ္ဌိကအမှားကြီးပြထားတဲ့အတွေ့အကြုံတဏ္ဏကအမှားစွဲသွားတယ်ဒါလို့မဟုတ်လားဒါကြောင့်တဏ္ဍာကစွဲတယ်ဒိဋ္ဌိကအမှန်ယူထားတယ်။အဲ့ဒီနှစ်ခုပူးလိုက်တဲ့အခါကျတော့ဒိဋ္ဌိကရသံပယုတ်လောဘဆိုပြီးတော့ခန္ဓာကိုတတ်မဲ့လာတယ်။အဲ့ဒါသီးပြင်လျင်တရားကိုတစ်လုံးနဲ့ပြောတဲ့အခါကျတော့ဥပါဒံဒီလိုပြောတယ်။နော်။ဒါကြောင့်ဒိဋ္ဌုပါဒံဆိုစီကဒိဋ္ဌိစေတသိက်တစ်လုံးတည်းပဲလို့ပြောရင်လည်းဖြစ်တယ်။တဏ္ဍာနဲ့တွဲနေတယ်လို့လည်းပြောဖြစ်တယ်။ဒိဋ္ဌိကရသံပယုတ်ဝိပယုတ်ဒီလိုကွာတယ်။ဒါကြောင့်ကာမှုပါဒံကကာမဂုဏ်၅ပါးကိုတတ်မြင်နေတဲ့တဏ္ဍိတုပါဒံကလောဘနဲ့ရှင်နေတဲ့ဒိဋ္ဌိတကားတကားလောဘမရှင်တဲ့ဒိဋ္ဌိခန္ဓာ၅ပါးကိုအမအယွင်ယူစွဲနေတဲ့ဒိဋ္ဌိသီလပတုပါဒံဆိုတဲ့ကအကျင့်မှတွေကိုစွဲနေတဲ့ဒိဋ္ဌိအကျင့်မှစွဲနေတဲ့ဒိဋ္ဌိကသီလပတုပါဒံအဲ့ဒါလည်းပဲတကားတကားအကျင့်မှကြီးကိုတဏ္ဍာနဲ့တတ်မယ်ပြီးတော့ကိုယ်အကျင့်လေးကိုသိပ်ပြီးတော့ပီတိဖြစ်နေတဲ့လူတွေရှိသေးတယ်ကိုကျင့်တာလေးကမှနေတယ်မှနေပြီပဲအမှန်တင်ပြီးတော့အဲ့ဒီဥစ္စာကိုလောဘတဏ္ဍရဲ့သဘောကတကားတဲ့ဝမ်းမြောက်ဝမ်းသာကြီးတက်မဲ့နေသေးတယ်မှန်ပါဗျာအဲ့ဒီအကျင့်မှကြီးကိုတက်မဲ့ပြီးတော့တကားတဲ့အမှားကိုအမှန်ထင်မိပြီဆိုတဲ့ဥစ္စာကဘာတုံးများဒိဋ္ဌိအမှားကိုအမှန်လို့ယူလိုက်တာကဒိဋ္ဌိအကျင့်မှကိုအကျင့်မှန်ပဲလို့ယူထားတာကဒိဋ္ဌိအဲ့ဒီအယူကြီးကိုကိုယ့်ဟာကိုကျင့်တတ်ပြီးတော့စွဲနေတာကတဏ္ဍာဒိဋ္ဌိတဏ္ဍာနှစ်ခုပဲမဟုတ်လားဒါကြောင့်မလို့သီလပတုပါဒံမှာလေးပဲဒိဋ္ဌိပါဒါလည်းရှိတယ်မပါဒါလည်းရှိ
အတ္တဝတ္တုပါဒံဆိုတာကြတော့အနတ္တလို့ဘုရားပြောတဲ့ခန္ဓာ၅ပါးကိုမဟုတ်ဘူးအတ္တလို့ပြောင်းပြန်ယူရတဲ့ဒိဋ္ဌိဒီလိုမဟုတ်လားဒါကြောင့်အဲ့ဒီဥပါဒံတွေကိုအကုန်လုံးချုံလိုက်လို့ရှိရင်တရကူတီဒုပိဒါနှလုံးနဲ့ရတယ်။ဘာနဲ့ပါရလဲ။လောဘနဲ့ဒိဋ္ဌိနှလုံးနဲ့ရတယ်။လောဘမှုစိတ်ရှိခုကိုလှမ်းပြောရင်ဒိဋ္ဌိကတသံပယုတ်စိတ်လေးလုံးဒါပဲမဟုတ်လားအေဒါဟာတုတ္တယနာပြေသာမသူတော်ကောင်းတို့ရဲ့ကာမှုပါဒံဒိဋ္ဌုပါဒံသီလပရုပါဒံအတ္တဝါရုပါဒံဆိုတာဟာဒိဋ္ဌိကရသံပယုတ်စိတ်၄လုံးဆိုလို့ရှိရင်ဒိဋ္ဌိနဲ့ရှင်သွားတဏ္ဍာနဲ့ရှင်သွားတဲ့ဒိဋ္ဌိဒိဋ္ဌိကရဝိပယုတ်စိတ်၄လုံးဆိုလို့ရှိရင်ဒိဋ္ဌိမရှင်သောတဏ္ဍာဒီလိုလာတယ်ဒီတော့တဏ္ဍာလောဘကဒိဋ္ဌိရှင်သည်မရှင်သည်ဒီလိုနှစ်မျိုးကွဲတယ်နော်အဲ့ဒါကိုဥပါဒံအနေနဲ့ပြောတော့တို့ဥပါဒံဘယ်သွားကတ်တုံးဆိုလို့ရှိရင်သက်ကာယလို့ခေါ်တဲ့ဒီခန္ဓာ၅ပါးမှာအဲ့ဒီတဏ္ဍဒိဋ္ဌိ၅ပါးမကတ်ဘူးလားကတ်မလားကတ်ပါတယ်ကတ်တယ်သက်ကာယကိုသက်ကာယအတိုင်းခန္ဓာအတိုင်းရုပ်အတိုင်းနာအတိုင်းရုပ်အပေါင်းနာအပေါင်းတို့အတိုင်းသဘာဝကြကြမမြင်မိတဲ့ပုဂ္ဂိုလ်အနေနဲ့တဏ္ဍဒိဋ္ဌိကဝင်ဝင်ပြီးတော့ကတ်လိုက်တော့အဲ့ဒါကိုစွဲနေပြီဆိုတဲ့အခါကျတော့မှဒါကိုဥပါဒံလို့ခေါ်ဒီတော့ပြင်စဘောဣမေအာဟုသောဝိသကဥပါရဏေခန္ဓာသက်ကာယဥတော်ဘဂဝတအာဟုသောဝိသကဥင္ခချင်းတယကာတိဝိသကပြင်စ၅ပါးကုန်သောဣမေဥပါရဏေခန္ဓာတဏ္ဍဒိဋ္ဌိ၅ပါးနဲ့ယခုကပြောပြထားကြရတဲ့တဏ္ဍကတက်မဲ့ပြီးတော့ဒိဋ္ဌိကအမှားကြီးယူဆထားတဲ့အဲ့ဒီတဏ္ဍဒိဋ္ဌိရဲ့အာယုံဖြစ်နေတဲ့ဤယုတ်ဝေဒနာသင်ညာသင်္ခါရဝิญဉ်ဆိုတဲ့ခန္ဓာ၅ပါးတို့သည်သက်ကာယယောဂီတွေညံတဲ့တကယ်ရှုတဲ့အခါကျတော့အထင်အရှားပေါ်လာတာကခန္ဓာအထင်ရှားပေါ်လာတာကဘာလဲတကယ်ထင်ရှားရှိလို့ပေါ်လာတာလားမရှိတာတွေပေါ်လာတာလားအရှိနော်သူကပုဂ္ဂိုလ်တ attva ကမရှိဒီလိုမဟုတ်လားတကယ်အရှိတရားကိုကြည့်ရမှာဒုပိသဝိပဿနာဆိုတာဟုတ်ကြပြီလားအဲ့ဒါကြောင့်မို့လို့သံတော်ဆိုတဲ့သံဝိဇ္ဇမာနောဆိုတဲ့သကလုံးလေးရဲ့အတိပဲကဟောဒီသက်ကာယဆိုတဲ့ယုတ်နံအပေါင်းတွေတကယ်ရှိတဲ့တရားချစ်သားတို့အဲ့ဒါမြင်အောင်ကြည့်သာအဲ့ဒီတကယ်ရှိနေတဲ့ယုတ်ဝေဒနာသင်္ညာသင်္ခါရဝิญဉ်ဆိုတဲ့ခန္ဓာ၅ပါးကိုပင်လျင်သက်ကာယခေါ်တဲ့သံဝိဇ္ဇကောင်းခြင်းတရားကခြင်းဝိဇ္ဇကဘဂဝါတပည့်ချင်းကိုရောမြတ်ကဤမိဥပါဒနဲ့ခန္ဓာအဲ့ဒီလိုတကယ်ရှိအဟုတ်ကြီးအမှန်ရှိယောဂီညာနဲ့ဝိပဿနာတင်ဆင်ခြင်းတဲ့အခါမှာတကယ်အရှိအနေနဲ့ပေါ်လာတဲ့ခန္ဓာ၅ပါးကိုသက်ကာယောတိသက်ကာယလို့ဘဂဝါတဘုရားရှင်ကိုရောမြတ်ကဟုတ်တာဟောတော်မူအပ္ပါဣတိဤသို့ဓမ္မဒိဏဘေကုဏီဓမ္မဒိဏအမိရတဲ့ယဟန္တာမာကြီးသည်ဝိသခံဥပါတကံဝိသခသာဥပါတကသာဝိသခခေါ်တဲ့တကကြီးရဲ့ပထမရှိဥစွာပြည့်သောပညာပြတနာကိုဗျာကတိကရုဏာရှိထားမေတ္တာအားဖြင့်ဖြေကြတော်မူခဲ့ပါပေသတည်းဘယ်လိုလုပ်ကြမလဲနှစ်နာရီပြည့်ပြီတို့ပေးသားရေနော်ဆယ်နာရီကလည်းထိုးပြီဒီနေ့တရားဝဲစတာလည်းဘုန်းကြီးပြန်မလာတဲ့အချိန်နောက်ကျသွားတယ်အောနိဇူလဝေဒနာသုတ်တန်ကြီးမေကုံပေါင်း90ကျော်ကြီးတဲ့တခုပြီးပြီဒုပသားကြီးမနဲ့ပြင်ကနဲ့သဘက်ကနှစ်ညပဲကျန်တော့တယ်အဲ့ဒါဒုပိသားတော့ဖိကြရင်တော့ဟာဒီတိုင်းမှာဖိနဲ့သွားကြမှာပဲနော်ကဲဒီကနေ့ညတော့နှစ်နာရီပြည့်ပြီဗျ10နာရီတို့ပြီသိညာဝန်ဆိုဒုပိသားအဝိပိသားအတွက်စလုံးအာနာစရာကောင်းပါတယ်မောရကပါညာအခက်ခဲကြီးရှိတယ်ဘုန်းကြီးတို့ကတော့ကုကားလေးနဲ့ကုပြန်သွားကိစ္စမရှိဘူးပြီးတော့10နာရီတဲ့ကျော်ဟောလို့တော့မကောင်းဘူးပေါ့ဗျာနော်ကိုင်တရားသိညာဆိုဗျာ